နော်ညကဘယ်ပင်ရောက်သွားလဲကာယကံနဲ့ပတ်သက်ပြီးတော့ပြုလိုက်တဲ့အချိန်ခါမှာပြုလို့တဲ့ဆန္ဒတက်ကလေးပေါ်လာပြီဆိုရင်ဆင်ញင်ဖို့ဆင်ញင်ပြီးပြုဖို့ရအတွက်မြတ်စွာဘုရားဟောနေတဲ့အပိုင်းပဲနော်အဲဒီလိုဆင်ញင်လိုက်တဲ့အပိုင်းမှာဘယ်လိုသိလာသလဲယာဟုလာจิตတယာဟုလာတွင်သင်จิตတတိဧဝံဤသို့ပိစ္ဆဝခာမနောဆင်ញင်ခဲ့သည်ရှိသောသစေဇဏိယတိအကယ်၍တိကေညာံသင်จิตတဆင်ញင်ကြည့်လိုက်ဒီလိုသိခဲ့မယ်ဆိုရင်ဘယ်လိုလဲအဟံငါတိဣဒံကာယနာကမ္မဤကာယကံကိုကတ္တကမ္မပြုလို့ဤယံဣဒံကာယနာကမ္မအကျင့်ကာယကံကိုကတ္တကမ္မပြုလို့ဤမေငါယဣဒံကာယကမ္မဤကာယကံသည်အတ္တပြပါတရားပိမိမိဆင်းရဲခြင်းကလှိနေဝတံဝတေယမဖြစ်လျာပရပြပါဒယပိသူတော်ဘာဆင်းရဲခြင်းကမူလိညတံဝတေယမဖြစ်လျာဥပိယပြပါဒယပိမိမိသူတော်ဘာနှုတ်သားတို့ဆင်းရဲခြင်းကမူလိနာတံဝတေယမဖြစ်လျာဣဒံကာယကမ္မဤကာယကံတိကကုသလံကုသိုလ်တရားတိဣဒံကာယကမ္မဤကာယကံတိကဒုက္ခတရယံချမ်းသာဒုက္ခကိုတိုးပွားစေတတ်၏ဣဒံကာယကမ္မဤကာယကံတိကဒုက္ခဝိပါကံချမ်းသာသောအကျိုးတရားရှိ၏ဣတိဧဝံဤသို့လျက်တွင်သင်ခြေသာတိသစေဇဏိယတိအကယ်၍တိကဲ့ညာံယာဟုလာခြေသာယာဟုလာတေသင်ခြေသာတိဧဝရူပံဤသို့သဘောရှိသောကာယနာကိုကာယနာကမ္မကာယကံကိုကရဏီယံပြုသင်ပြုတိုင်လှပေ၏ကာယကံလေးတစ်ခုပြုတော့မယ်ပြုခဲ့မယ်ဆိုလို့ရှိရင်ဆင်ញင်စမ်းပါဘယ်လိုဆင်ញင်ရမလဲဒီကာယကံကိုငါတော့ပြုကျင်နေပြီဒီကာယကံကိုငါပြုခဲ့မယ်ဆိုရင်ငါဆေးဖို့ရဖို့ရအတွက်ဖြစ်သလားသူတော်ဘာဆင်းရဲဖို့ရအတွက်ဖြစ်သလားမိမိသူတော်ဘာနှုတ်သားလုံးဆင်းရဲဖို့ရအတွက်ဖြစ်သလားဒီကာယကံဒီကုသိုလ်မှဟုတ်ရဲ့လားဒီကာယကံဒီချမ်းသာဒုက္ခကိုကြီးပွားစေနိုင်ရဲ့လားတိုးပွားစေနိုင်ရဲ့လားချမ်းသာတဲ့အကျိုးရှိရဲ့လားလို့ဆင်ញင်လိုက်တဲ့အခါဆင်ញင်ကြည့်လိုက်တဲ့အချိန်ကကျတော့ဒီကာယကံဒီမိမိဆင်းရဲဖို့ရအတွက်လည်းမဖြစ်ဘူးသူတော်ဘာဆင်းရဲဖို့ရအတွက်လည်းမဖြစ်ဘူးမိမိပြုလိုက်တဲ့ကာယကံတစ်ခုပေါ့ဒီကာယကံကိုအကြောင်းခံပြီးတော့မိမိလည်းကိုယ်ဆင်းရဲရမယ်စိတ်ဆင်းရဲရမယ်သူတို့ဘာလဲကိုယ်ဆင်းရမယ်စိတ်ဆင်းရမယ်ဆိုရင်ဒီကာယကံမျိုးကိုပြုတ်တယ်လားမပြုတ်တယ်ခုလိုဆင်ញင်ကြည့်လိုက်တဲ့အချိန်ခါကျတော့ဒီကာယကံဒီငါကိုယ်ဆင်းရဲဖို့စိတ်ဆင်းရဲဖို့လည်းမဖြစ်ဘူးသူတော်ဘာစိတ်ဆင်းရဲဖို့ကိုယ်ဆင်းရဲဖို့လည်းမဖြစ်ဘူးမိမိသူတော်ဘာနှစ်ဦးသားလုံးကိုယ်ဆင်းရဲဖို့စိတ်ဆင်းရဲဖို့လည်းမဖြစ်ဘူးလို့ဒီလိုသိခဲ့မယ်ဆိုရင်နောက်တစ်ခုအဲ့ဒီလိုကာယကံမျိုးကိုပြုတ်တယ်လားမပြုတ်တယ်ဘူးလားပြုတ်တယ်လို့ဘုရားရှင်ကတိုက်တွန်းထားတယ်နော်နောက်တစ်ခုဒီကာယကံကိုဆင်ញင်ကြည့်လိုက်တဲ့အချိန်ခါမှာဒီကာယကံဒီကုသိုလ်လားအကုသိုလ်လားဆင်ញင်ကြည့်လိုက်တယ်ဆင်ញင်ကြည့်လိုက်တဲ့အချိန်ခါမှာဒီကာယကံဒီကုသိုလ်ဧကံစေခြင်းဖြစ်တယ်လို့သိခဲ့ရင်လေဒီကာယကံမျိုးကိုသင်္ချေတာပြုစမ်းပါနောက်တစ်ခုဒီကာယကံကိုပြုခြင်းဒီဟုသောအကြောင်းကြောင့်ချမ်းသာဒုက္ခတွေတိုးပွားလာမလားမလာဘူးလားဆင်ញင်ကြည့်ပါဆင်ញင်ကြည့်လိုက်တဲ့အချိန်ခါမှာဒီကာယကံကိုပြုစုပြုထောင်ခြင်းဒီဟုသောအကြောင်းကြောင့်ချမ်းသာဒုက္ခတွေတိုးပွားလာနိုင်တယ်လို့သိခဲ့ရင်သင်္ချေတာဒီကာယကံမျိုးကိုပြုလုပ်စမ်းပါအကယ်၍ဆင်ញင်လိုက်တဲ့အချိန်ခါမှာဒီကာယကံဒီချမ်းသာဒုက္ခဆိုတဲ့အကျိုးကိုပေးတတ်တယ်ဆိုရင်လေဒီကာယကံမျိုးကိုသင်္ချေတာပြုစမ်းပါဆိုပြီးမြတ်စွာဘုရားတိုက်တွန်းထားတယ်အဲဒီတော့ဒီအချက်ကလေးတွေဟာတပံပြန်ပြီးဆက်စစ်ကြည့်လိုက်တဲ့အချိန်ခါမှာဘုရားဘာသာတော်ကောင်းရဲ့လို့ဖြစ်လာပြီဆိုရင်ဒါကကုသိုလ်တရားပဲဒါကအကုသိုလ်တရားပဲလို့ကြကြနတ်နတ်သိထားဖို့တော့မလိုဘူးလားလိုအပ်တယ်ဒါကကုသိုလ်ပဲလို့သိခဲ့ရင်ဒီကုသိုလ်ကိုလိုက်နာပြုကျင့်ဖို့လည်းမလိုဘူးလားလိုအပ်တယ်ဒါကအကုသိုလ်လို့သိခဲ့ရင်ဒီအကုသိုလ်ကိုလည်းရှောင်ကျဉ်နိုင်ဖို့မလိုအပ်ဘူးလားလိုအပ်တယ်ဒါကကုသိုလ်လို့တော့သိတယ်မလိုက်နာနိုင်ဘူးဒါကအကုသိုလ်လို့လည်းသိတယ်မရှောင်ကျဉ်နိုင်ဘူးအဲ့ဒီလို့ဆိုရင်ဘာဖြစ်မလဲကုသိုလ်လို့သိရတဲ့မလိုက်နာနိုင်တဲ့မပြုတ်ကျင့်နိုင်တဲ့ပုဂ္ဂိုလ်တွေသွားတယ်လားအကုသိုလ်လို့သိပါလျက်နဲ့မရှောင်ကျဉ်နိုင်တဲ့ပုဂ္ဂိုလ်တွေသွားတယ်လမ်းမိမိမလိုက်ရဘူးလားလိုက်ရလိမ့်မယ်ဒါတတိရှိဖို့လိုတယ်သို့တော့ဒီနေရာမှာခုလိုအများနဲ့စုပေါင်းပြီးနေထိုင်ကြတဲ့အပိုင်းလေးတွေမှာဒီစိတ်နေစိတ်ဓာတ်လေးတွေကအလွန်အရေးကြီးပါတယ်ဒါကြောင့်ဘုရားရှင်ကဆုံးမနေတယ်နော်
Mimi Bulay de Gayagan de Kujo, Druba, May Jing, Jadoya, Sisiam, Gosiam, in Gondla Magomula. The Durogozura, the Lomio Lodin, La Melodimula. Melodimu, piercing at the Shiaula, Santa Vi, so many of no? Did a Gayagan de Kugo, a John Bubiro. Duroba, Gosiam, Sisiam, Mimi, Gosiam, Sisiam, swing Digagan Yugo, Budin. Beautiful. Shongiamala, Shongiamula, Shongiam. Again, Gagan de Cook, do like the address, Mimi, like go eat Chanda, Jinsi, Chanda, Jinsi, Bizume. Durabadi, like go eat Chanda, Jinsi, Chanda, Jinsi, Bizume, Soye. Mimi, Duraba, Nudalun, Chanda, Boya, a John Taku, Pipi, so in a Digagan Yugo, you are flashing and they don't have. Mimi Chanda, a John, chicken, Mimi Sisiabo, a John Mogabu solution, and Digagan Yugo, Buba. Duraba, Sisiabo, a John. Gosiabo, a John Mapikabu solution, Lady Gagam Yogo Buba. Mimi Draban, who Dalon Gosiabo, Sisiabo, Mapipu solution, Lady Gagam Yogo Buzama, Dilo Flashing, and they don't have, no? Dido, Mimi Bulay de Gagan de Kujan, the feather Gosiam, Sisiam, Surago, Nale, de Bogo, the Dibida Tema, Alu Shilim, Point Yolema, no? Namale Buzo de Bogo, the Dita Bamala. Machine of Daja, Mimi do. Gayagan lady goes in your beauty depot, Malogula, Load. The Gayagan lady goes sing your own Bebo Beba, Vanilla up in beautiful Yame, so a flashing a good Nibeni, no? Daga Gayagan go Mabugima, Signare, a bime, no? Adilo Gayagan go Mabugima, Dilo singing that day, Bogoriha, attendant Jare, boy, Yoshi Gojarabe. Masinimu, Domho, singing be met. Leave him, Malina, so to Bogori, attendant Jare, boy, young name, young name, Mimiroga, a sendamine, Boadeco, a sendamine, Suraga. A mienzo, a sendamine, Boadecoga, Damadamodina, Yashi, de Boab, no? Did it out the same short chalena, Bisiga Bodina, Yashi de Boab. Did it out the same short chalena, Ega Dawaga Bodina, did it out the same shortly, Mahadawaga Bodina, did it out the same shortly. Bagadi Dawaga Bodina, correct, the body Yandigo Yazi, named it Swine, a beer washing the body, that send them your money the body. A little send them your money the body go, Yashi, named it Swani, Belus Adiga, Yashi, named the Mabu de Mabu day, Gayagandigo, Shonjin, named it Drogo. Beauty, beauty, Gayagandigo, Lena, beauty, needed Drogondo, the Yashi, named Mabu de Mabu day, Gayagangola, Mashonibu. Beauty, beauty, Gayagan Gole, Mabujimu, Tobogori, Dilo ascendam Yamani, the body, Yakin Bamala, Mayanimu, that's in that, no? Good Jingaga, Mimiroga. Gani go to down a chain pibari. Papilole, Yahana Mapija, no? Yahana Mapidamia, you need a Gayagan Manamia, you need a Wazigam Manamia, you need a Monogam Manamia, Gaya Dijam at the Boshibari. Okay, not a good Bianjinga, she out like a basset so madle. Grondina Bidi Yahula Gayana Gama Drewa de Gayagama Bisawaki Daban Yaula Cheda Yahula Gayana Gobin Gaman Gango Grondina Bibune Zefido De Denchenda di Leve De Denchenda Igaya Drewa Gayagama Togayagango Bilim Bisawaki Daban Senyen Daila Ve Gayagan de Cook, you don't let this Gayagan go, this is the Sinyan Sama, Pelole. Yanugo, Idangayana Gama, Grami, Idame Gayagama, Adabjavada Yabi, thou daddy. Parab Yavada Yabi, thou daddy, Ubia Yavada Yabi, thou daddy, Agudala, Idangayagama, Dokudraya, Dokawi Bagandi. Hangadi, Idan Gayana Gopin, Idangama, Igango. Grami Bilolo e Grami Bunese P. Mega Idangaya Gama Igaya Gandhi Ada Yavara Yabi Mimisia Jenga Moli, thou daddy no copule the law. Parab Yavada Yabi Drovasia Jenga Moli, thou daddy no copule the law. Ubia Yavada Yabi Mimi Duravano, that was Jenga Moli, thou daddy no copule the law. Idangaya Gama Igaya Gandhi Agudalan no Agudo Pile the law. Idangayagama Igaya Gandhi Dokudraya Nuko Say Doka a Jogo Dovazi Dadeka Gandhi Muli Piledlo
Ida gaya gama igaya gati dukha vibhaga siye de ajodiya dukha vibhaga nukho siye de ajodiya ko pita de gaya ganti muli phili dalo Idi ido liye bisa wakhi dabha sinyen de sinyen daikla be I Gaya gan ko mapyu khin ma le sinyen mo phya sin ka daitun thare no Ku pyu ne se achin yauk bi Pyu ne se achin kha li ma le sinyen bisa ma bhelo le Nga ha di gaya gan takku ko ro pyu ne bi Nga pyu ne de di gaya gan di mimi Sei siye ko siye pho yan atwet le phit le dala Duraba ko siye sei siye pho yan atwet mya phit ne le dala Mimi duraba nau da lo ko siye pho sei siye pho mya phit ne le dala so pi ro di lo sin nyin sa ma tchet Nga di gaya gan takku ro pyu ne bi Nga pyu ne de di gaya gan di akudo mya phit le dala Nga pyu ne de di gaya gan di siye de dukkha siye mu ajodiya de ko doba si dat de gaya gan mya phit ne le dala Nga pyu ne de di gaya gan di siye de dukkha siye de ajo ko pe nain de gaya gan mya phit ne le dala Edi lo sin sa chang ma sin sa bi sin sa bi ro ba lou dale Ta si ba na ton yahula pissa wakha ma no ewan sani yati Yahula chita yahula Don tin chita di pissa wakha ma no nyan phi su san sin nyin lat di si to ewan Ido hliyin ta si sani yati agaywe di ke nya an Agaywe tin chita ku lo sin nyin like de achin ka ma tin chita di lo di ke me so yin bhelo le Hangat Yan ko han idina kaye na kama kromi idame kaya kama adda vyabada yapi tawatati Para vyabada yapi tawatati ubya vyabada yapi tawatati akudala ida kaya kama takudra yan dukha vibhaganti Hangati Kaya na ko phin idan kama ikan ko yan idan kama ajin kan ko kromi pyu ne se phit I Megayi idan kaya kama ikaya ganti adda vyabada yapi Mimi ko siye sisiye jenga muli tawatati phiwe ne be I Ra vyabada yapi droba ko siye sisiye pho yan muli tawatati phiwe ne be I Ubya vyabada yapi mimi duraba nuda do ko siye pho yan sisiye pho yan muli tawatati phipho ywe ne be I Ida gaya kama ikaya ganti akudala akudo diyati Ida gaya kama ikaya ganti takkudrayam Siye dukkha ko doba se da I Ida gaya kama ikaya ganti dukha vibhagan siye de ajodiya ko pita I Iti ido hliyin Don tin chita di ta se sani yati agaywe di shi ke nya an Gaya gan takku sin nyin like bi Gaya gan takku pyu ne se achin ka ma sin nyin like de achin ka Nga ka ro di gaya gan ro pyu ne bi Nga pyu ne de di gaya gan ni Mimi sei siye pho ko siye pho yan atwet le phit ne de Duraba ko siye pho sei siye pho yan atwet le phit ne de Mimi duraba nau da lo ko siye pho sei siye pho yan atwet le phit ne de Di gaya gan ka ro akudo phit ne bi Di gaya gan ka ro ma kaung de ajo de doba si tat de gaya gan phit ne bi Di gaya gan ka ma kaung de ajo ro pi ro me lo Edi lo tin chita ti ke me so yin ba phit ya ma le Ti yin ba lou ya ma le Edi kha ma bhya shin set ho le no Pati tanhriyati ton yahula eva rupa kaya kamam Yahula chita yahula eva rupa kaya ton tin chita di eva rupa kaya kama Ike toto kaya kamyo ko Pati tanhriyati yau tin like ba Di lo kaya kamyo ko set ma lou ne ro yau tin like pi ro no Ma pyu khin ka le sin nyin ne Pyu ne de achin kha ma le sin nyin ne Ma kaung mu la tro kaung ni Kaung ne Su lại ao lại xong lại lộc đi cái gan takku dong neတိုင်းne Kaung da Mimi siye pho ko siye pho ajaung le ma phit phu la phit ne Duraba ko siye pho sei siye pho ajaung le ma phit phu la phit ne bi Mimi duraba nau da lo ko siye pho sei siye pho ajaung le ma phit phu la phit bi Su lại ao lại xong lại lộcနေတဲ့ပုဂ္ဂိုလ်ရဲ့တန်တမဒေါသတရားတွေတိုးပွားမနေဘူးလားဒီဒေါသဒီကုသိုလ်လားအကုသိုလ်လားအကုသိုလ်ပဲဒီတည်းဒီကာယကံဒီကုသိုလ်ကံလားအကုသိုလ်ကံလားအကုသိုလ်ကံဖြစ်နေပြီအဲ့ဒီအကုသိုလ်ကံကဆင်းရဲဒုက္ခဆိုတဲ့အကျိုးတရားတွေကိုတိုးပွားစေမလားရုပ်လျော့စေမလားလို့မေးရင်ဘယ်လိုဖြေမလဲတိုးပွားစေတော့မယ်ဆင်းရဲဒုက္ခရောက်နိုင်တဲ့အကျိုးတရားကိုပေးမလားမပေးဘူးလားမေးရင်ပေးလိုက်မယ်အဲ့ဒီလိုပေးတယ်လို့သိခဲ့ရင်ဘာလုပ်ရမလဲပဋိသင်္ဟရိယတိဒီကာယကံမျိုးကိုသင်္ချေတရုပ်သိမ့်လိုက်စမ်းပါ
ဘယ်နဲ့တော့ယောဂီတွေရုပ်သိမ်းနိုင်မှာမလားဟမ်ရုပ်သိမ်းနိုင်မှာမလားရုပ်သိမ်းနိုင်တယ်ကဲဒီလိုဆိုရင်အိမ်ပြန်အောင်မလားဟမ်အိမ်ပြန်တဲ့ကာယကံဒီကုသိုလ်တရားတိုးပါဖို့လားအကုသိုလ်တရားတိုးပါဖို့လားမင်းအဲ့ဒါသတိထားပြီတော့နော်ကဲနောက်တစ်ခုမြတ်စွာဘုရားကဆက်ပြီးတိုက်တွန်းမြန်တယ်သစ္စေဗနာတံယဟုလပစ္ဆဝကမနောဧဝံဇာနေယတိယဟုလจิตယဟုလတွင်သည်ပစ္ဆဝကမနောဆင်ခြင်ခဲ့သည်ရှိသောဧဝံဤသို့လျင်သစ္စေဇာနေယတိအကယ်၍သိခဲ့ညာအံဒီဆင်ခြင်လိုက်လို့ဒီလိုများသိခဲ့မယ်ဆိုရင်ဘယ်လိုလဲယံကောဟံဣဒံကာယေနကမ္မကရောမိဣဒံမေကာယကမ္မနေဝတ္တပြဘာဒယပိသံဝတ္တိနပရပြဘာဒယပိသံဝတ္တိနဥပယပြဘာဒယပိသံဝတ္တိကုတလံဣဒံကာယကမ္မဒုက္ခုတရယဒုက္ခဝိပါကံတိအနုပါတိဇေယတိတံယဟုလဧဝရူပကာယကမ္မဟံဂတိကာယေနကိုဖြင့်ဣဒံကယံဣဒံကမ္မဣကျင်ကံကိုကရောမိပြုနေစေဖြစ်၏မေဃာယဣဒံကာယကမ္မဤကာယကံတိအတ္တပြဘာဒယပိမိမိကိုယ်စင်ရဲ့စိတ်စင်ရဲ့ဖို့ရအတွေ့လိနေဝတောတတိမဖြစ်ပဲပရဗျာပါဒယပိသူတော်ဘာကိုယ်စင်ရဲ့စိတ်စင်ရဲ့ဖို့ရအတွေ့မူလိနာတောတတိမဖြစ်ပဲဥပယဗျာပါဒယပိမိမိသူတော်ဘာနှစ်ဦးသားတို့ကိုယ်စင်ရဲ့ဖို့စိတ်စင်ရဲ့ဖို့ရအတွေ့မူလိနာတောတတိမဖြစ်ပဲဣဒံကာယကမ္မဤကာယကံတိကုသလကုသိုလ်တရားတိဣဒံကာယကမ္မဤကာယကံတိဒုက္ခတရယံချမ်းသာသောအကျိုးတရားကိုတိုးပွားစေတတ်၏ဣဒံကာယကမ္မဤကာယကံတိဒုက္ခဝိပါကံချမ်းသာသောအကျိုးတရားရှိဣတိဧဝံဤသို့လျင်တွန်သင်္ချေတတိသစေစာနေယတိအကယ်၍တိခဲ့ညာအံကာယကံတစ်ခုပြုနေတဲ့အချိန်ခါမှာဆင်ញင်လိုက်တော့သင်္ချေတကဒီလိုသိမယ်ဘယ်လိုလဲငါသည်ဒီကာယကံတစ်ခုကတော့ပြုနေစေဖြစ်ပြီးငါပြုနေတဲ့ဒီကာယကံသည်မိမိကိုယ်စင်ရဲ့စင်စင်ရဲ့ဖို့ရအတွက်လည်းအကြောင်းမဖြစ်ဘူးသူတော်ဘာကိုယ်စင်ရဲ့စင်စင်ရဲ့ဖို့ရအတွက်လည်းမဖြစ်ဘူးမိမိသူတော်ဘာနှစ်ဦးသားလုံးကိုယ်စင်ရဲ့ဖို့စင်စင်ရဲ့ဖို့ရအတွက်လည်းမဖြစ်ဘူးငါပြုနေတဲ့ဒီကာယကံဒီကုသိုလ်တရားဧကံစင်စစ်ဖြစ်နေပြီချမ်းသာဒုက္ခကိုတိုးပွားစေတတ်တဲ့ကာယကံတစ်ခုတော့ဖြစ်နေပြီချမ်းသာဒုက္ခဆိုတဲ့အကျိုးတရားကိုဖြစ်စေနိုင်တဲ့စွမ်းအင်ရှိတဲ့ကာယကံတစ်ခုတော့ဖြစ်နေပြီလို့အကယ်၍ဒီလိုသိခဲ့မယ်ဆိုရင်ဘာလုပ်ရမလဲအနုပါတိစေယတိတံယဟုလာဧဝရူပံခကမ္မယဟုလာจิตယဟုလာဧဝရူပံကာယကမ္မဤကဲ့သို့သောကာယကံမျိုးကိုတွန်းသင်္ချေသတဲ့အနုပါတိစေယတိကြိုးပမ်းလိုက်ပါလေလောအဲ့ဒီလိုကာယကံမျိုးသာဖြစ်ခဲ့ရင်တော့သင်္ချေသဆက်ပြီးကြိုးစားသမှာကဲခုယောဂီတွေတရားထိုင်နေတဲ့ကာယကံတစ်ခုပဲဆိုကြစို့နော်အဲ့ဒီကာယကံတစ်ခုဒီမိမိဆင်းရဲဖို့ရအတွက်လည်းဖြစ်သလားမဖြစ်ဘူးသူတော်ဘာဆင်းရဲဖို့ရကောမဖြစ်ဘူးမိမိသူတော်ဘာနှစ်ဦးသားလုံးဆင်းရဲဖို့ရအတွက်ကောဖြစ်သလားမဖြစ်ဘူးဒီလိုဆိုရင်ဒီကာယကံမျိုးကိုဆက်ပြီးတော့ကြိုးပမ်းရမလားမကြိုးပမ်းရဘူးလားကြိုးပမ်းရမယ်ဒီကာယကံဒီကုသိုလ်လားအကုသိုလ်လားမေးရင်ကုသိုလ်တရားဖြစ်တယ်ဒီကာယကံကြောင့်ချမ်းသာတဲ့အကျိုးတရားတွေတိုးပွားနိုင်လားမတိုးပွားနိုင်ဘူးလားမေးရင်တိုးပွားနိုင်ဒီကာယကံကြောင့်ချမ်းသာတဲ့အကျိုးတရားတွေရရှိမလားမရရှိဘူးလားမေးရင်ရရှိမယ်အဲ့ဒီလိုသာသိခဲ့ရင်တော့ဒီကာယကံမျိုးကိုသိချေတကြိုးပမ်းလိုက်စမ်းပါကြိုးစားပြီးတော့အထုစမ်းပါဒီလိုတိုက်တွန်းထားတယ်နော်ဘုရားရှင်ရဲ့ဒီပညာပေးစနစ်ကလေးကိုကြည့်လိုက်စမ်းပါနော်အလုံးအစင်တန်းမမြင်ဘူးလားမြင်နေပါတယ်လိုက်နာနိုင်မယ်ဆိုလို့ရှိရင်မိမိတို့ဟာအစဉ်အတက်မြင်မနေတဲ့ဘဝတစ်ခုကိုမရနိုင်ဘူးလားရနိုင်တယ်မိမိဘဝတစ်ခုအစဉ်တန်းနေတယ်ဘာကြောင့်လဲမိမိပြုတ်တဲ့ကံတွေကအစင်းနှိပ်အောင်ပြုတ်ထားလို့နော်မိမိဘဝတစ်ခုအစဉ်တန်းမြင်မသွားတယ်ဘာကြောင့်လဲမိမိပြုတ်လိုက်တဲ့ကံတွေကအစဉ်တန်းမြင်မတဲ့နေရာကိုရောက်အောင်မြင့်တင်ပေးလိုက်လို့ပဲခုပြောနေတာကအတ္တတမ္မာပဏိတိစက်ပဲမိမိကိုယ်စိတ်ကိုကောင်းစွာထားခြင်းဆိုတဲ့စက်ကလေးပဲဒီစက်ကလေးနဲ့ပြည့်စုံလိုက်တဲ့အတွက်အစဉ်တန်းမြင်မနေတဲ့ဘဝတစ်ခုမရနိုင်ဘူးလားရနိုင်တယ်နောက်တစ်ခုဘုရားရှင်ဆက်ပြီးတော့အကြံဉာဏ်ပေးပြန်တယ်ဟောပြန်တယ်နော်ဘယ်လိုဆုံးပါတယ်လဲကတဝမိတေယဟုလကာယနာကမ္မတရေဝတိကာယကမ္မပစ္စဝခိတပံယဟုလချင်းတယဟုလတေသင်္ချေတတိကတဝပိပြုပြီးတဲ့အခါ၌တော်လည်းပဲကမ္မကာယနာကိုဖြင့်ကမ္မကံကိုကတဝပိပြုပြီးတဲ့အခါ၌တော်လည်းပဲ
တေသင်္ချင်သာဤတေဝကာယကမ္မထိုကာယကံကိုပင်လင်ပစ္စဝခိတပံဆင်ញင်တဲ့ဆင်ញင်တိုက်လာပေ၏ကာယကံတစ်ခုပြုပြီးပြီပြုပြီးပြီဆိုလို့ရှိရင်လည်းအဲ့ဒီကာယကံကိုသင်္ချင်သာဆင်ញင်တိုက်တယ်ဘယ်လိုလဲယန္တုကောဟံဣဒံကာယေနကမ္မအဂတေဣဒံမေကာယကမ္မအတ္တပြဘာဒယပိတံဝတ္တိပရပြဘာဒယပိတံဝတ္တိဥပယပြဘာဒယပိတံဝတ္တိအကုသလဣဒံကာယကမ္မဒုက္ခဒရယဒုက္ခဝိပါကံတိဟံဂတိကာယေနကိုဖြင့်ဣဒံယံဣဒံကမ္မအကျင့်ကံကိုအဂတေပြုခဲ့ပြီလေပြီငါတော့ကာယကံတစ်ခုပြုပြီးပြီမေငါယဣဒံကာယကမ္မဤကာယကံတိအတ္တပြဘာဒယပိမိမိကိုယ်ဆင်းရဲစိတ်ဆင်းရဲဖို့ရအတွက်မူလေတံဝတ္တိနှုတ်ခေါ်ဖြစ်လေသလောပရပြဘာဒယပိသူတော်ဘာကိုယ်ဆင်းရဲစိတ်ဆင်းရဲဖို့ရအတွက်မူလေတံဝတ္တိနှုတ်ခေါ်ဖြစ်လေသလောဥပယပြဘာဒယပိမိမိသူတော်ဘာနှုတ်သတို့ကိုယ်ဆင်းရဲစိတ်ဆင်းရဲဖို့ရအတွက်မူလေတံဝတ္တိနှုတ်ခေါ်ဖြစ်လေသလောဣဒံကာယကမ္မဤကာယကံတိအကုသလနှုတ်ခေါ်အကုသလောလေလောဒုက္ခဒရယနှုတ်ခေါ်ဆင်းရဲတဲ့အကျိုးတရားကိုတောဘစေတလေသလောဒုက္ခဝိပါကံဒုက္ခချမ်းဆင်းရဲတဲ့အကျိုးတရားကိုပိဋကလေသလောဣတိဤသို့လျင်တေသင်္ချေတတိပစ္စဝခိတဗံဆင်ញင်စေဆင်ញင်တိုက်လာပေ၏ကဲမပြုတ်ခင်မှလည်းဆင်ញင်တယ်ပြုတ်နေစေလည်းဆင်ញင်တယ်ပြုတ်ပြီးတဲ့အချိန်ခါမှလည်းဘာလို့ရမလဲဆင်ញင်စမ်းပါဘလို့အကွက်ကြတယ်ဘုရားရှင်ရဲ့ပညာပေးစနစ်ကြည်လားနော်ပြုတ်ပြီးတဲ့အခါမှာဘယ်လိုဆင်ញင်ရမလဲငါတော့ဒီကာယကံတစ်ခုပြုတ်ခဲ့ပြီငါပြုတ်ခဲ့လိုက်တဲ့ဒီကာယကံဒီမိမိကိုယ်ဆင်းရဲစိတ်ဆင်းရဲဖို့အတွက်မြန်ဖြစ်နေလေသလားမိမိအတွက်ကတော့စိတ်ချမ်းသာတယ်ဒါပေမဲ့ကိုယ်ချမ်းသာတယ်နော်မိမိအတွက်ကတော့ကိုယ်ချမ်းသာစိတ်ချမ်းသာတယ်ဒါပေမဲ့သူတော်ဘာစိတ်ဆင်းရဲဖို့ကိုယ်ဆင်းရဲဖို့မြန်ဖြစ်နေလေသလားဒီလိုဆင်ញင်ရမယ်သူတော်ကောင်းဆိုတာကမိမိအတွက်သာကြည့်တယ်မျက်လုံးတစ်လုံးသာရှိတဲ့ပုဂ္ဂိုလ်မျိုးဖြစ်ရမလားမဖြစ်ရဘူးနော်မိမိအတွက်သူတော်ဘာအတွက်နှစ်ဦးလုံးအတွက်ကိုကြည့်တတ်တယ်မြင်တတ်တယ်မျက်လုံးရှိရပါတယ်သူများတွေတချို့ပြောကြတယ်ပါတယ်လေလိမ်မျိုးဆိုလားပါဆိုလားနော်ကိုယ့်ဘက်ကိုရက်တတ်တဲ့မျက်လုံးရှိရင်ဒါသူတော်ကောင်းဟုတ်သလားမဟုတ်ဘူးနှစ်ဖက်လုံးကိုကြည့်ရအကယ်၍ဒီကာယကံတစ်ခုကိုကြည့်လိုက်တဲ့အချိန်ခါမှာမိမိကိုယ်ဆင်းရဲဖို့စိတ်ဆင်းရဲဖို့လည်းမဟုတ်ဘူးမိမိကိုယ်ဆင်းရဲဖို့စိတ်ဆင်းရဲဖို့ဖြစ်နေသလားကြည့်တယ်သူတို့ဘာကိုယ်ဆင်းရဲဖို့စိတ်ဆင်းရဲဖို့လည်းဖြစ်နေသလားလို့ကြည့်ရတယ်မိမိသူတို့ဘာနှစ်ဦးသားလုံးကိုယ်ဆင်းရဲဖို့စိတ်ဆင်းရဲဖို့မြန်ဖြစ်နေသလားလို့ကြည့်ရတယ်ဒီလောက်တင်လားဆိုတော့မကဘူးနော်ဒီကာယကံဟာအကုသိုလ်လားဒီကာယကံဒီချမ်းသာဆင်းရဲတဲ့အကျိုးကိုများတိုးပွားစေတတ်သလားဒီကာယကံဒီဆင်းရဲတဲ့အကျိုးပေးတတ်သလားလို့ဒီလိုဆင်ញင်အဲဒီလိုဆင်ញင်လိုက်တဲ့အချိန်ခါမှာဘာဖြစ်လာသလဲသစေကောတံယဟုလာပစ္စဝကမနောဧဝံဇာနိယာတိယဟုလာချင်းသာယဟုလာတွန်တင်ချင်းသာတိဧဝံဤသို့ပစ္စဝကမနောဆင်ញင်လက်တိရှိသောဧဝံဤသို့လျင်သစေဇာနိယာတိအကယ်၍သိရှိခဲ့냐အံဆင်ញင်ကြည့်လိုက်တဲ့အချိန်ကမှသင်္ချေတကဒီလိုများသိခဲ့မယ်ဆိုရင်ဘယ်လိုလဲယံခောဟံဣဒံကာယေနကမ္မအဂတိဣဒံမေကာယကမ္မအတ္တပြဘာဒယပိတံဝတ္တိပရပြဘာဒယပိတံဝတ္တိဥပယပြဘာဒယပိတံဝတ္တိအကုသလဣဒံကမ္မဒုက္ခဒရယဒုက္ခဝိပါကံတိဟံဂတိယံဣဒံကာယေနကမ္မဤကာယကံကိုအဂတိပြုခဲ့ပြီလေပြီမေငါယေဣဒံကာယကမ္မဤကာယကံတိအတ္တပြဘာဒယပိမိမိကိုယ်ဆင်းရဲစိတ်ဆင်းရဲဖို့ရအတွက်လိတံဝတ္တိဖြစ်၍နေပေ၏ပရပြဘာဒယပိသူတော်ဘာကိုယ်ဆင်းရဲစိတ်ဆင်းရဲဖို့ရအတွက်လည်းတံဝတ္တိဖြစ်၍နေပေ၏ဥပယပြဘာဒယပိမိမိသူတော်ဘာနှုတ်သားတို့ကိုယ်ဆင်းရဲဖို့စိတ်ဆင်းရဲဖို့ရအတွက်လိတံဝတ္တိဖြစ်၍နေပေ၏ဣဒံကာယကမ္မဤကာယကံတိအကုသလအကုသိုလ်တရားတိဣဒံကာယကမ္မဤကာယကံတိဒုက္ခဒရယဆင်းရဲတဲ့အကျိုးကိုတိုးပွားစေတတ်၏ဣဒံကာယကမ္မဤကာယကံတိဒုက္ခဝိပါကံဆင်းရဲတဲ့အကျိုးတရားကိုပေးတတ်၏ဣတိဤသို့လျင်တွန်တင်ချက်သည်သစေဇာနေယတိအကယ်၍သိရှိခဲ့냐အံဆင်ញင်လိုက်တဲ့အချိန်ခါမှာဒီကာယကံကတော့ငါပြုတ်ခဲ့ပြီငါပြုတ်ခဲ့ပြီးတဲ့ဒီကာယကံကမိမိကိုယ်ဆင်းရဲဖို့စိတ်ဆင်းရဲဖို့ရအတွက်လည်းဖြစ်နေတယ်သူတော်ဘာကိုယ်ဆင်းရဲဖို့စိတ်ဆင်းရဲဖို့ရအတွက်လည်းဖြစ်နေတယ်မိမိသူတော်ဘာနှစ်ဦးသားလုံးကိုယ်ဆင်းရဲဖို့စိတ်ဆင်းရဲဖို့ရအတွက်လည်းဖြစ်နေပြီဒီကာယကံကတော့အကုသိုလ်ဖြစ်နေပြီဒီကာယကံကတော့ဆင်းရဲတဲ့အကျိုးတရားတွေကိုတိုးပွားစေတဲ့ကာယကံဖြစ်နေပြီဒီကာယကံကတစ်ချိန်ဆင်းရဲတဲ့အကျိုးတွေကိုပေးတတ်တဲ့ကာယကံမျိုးတော့ဖြစ်နေပြီလို့ဒီလိုသိရှိခဲ့မယ်ဆိုရင်ဘာလုပ်ရမလဲဧဝရူပန္တိယဟုလကာယကမ္မတတ္ထိဝဝိညုတုဝတဗ္ဗမဇာရိတုဒေတေတပံဝိဝေဟိတပ္ပဥဒ္ဒနိကတပံ
ဒီတိတဝဝိပရိတဝဥဒ္ဒနိကတဝအယတိတံဝရအပိစိတဗံဘုရားရှင်ပေးတဲ့နိစ္စနစ်ကလေးပဲနော်ယဟုလာရှင်သာယဟုလာဒီသင်္ချေတတိဧဝရူပကာယကမ္မဤကဲ့သို့သောကာယကံမျိုးကိုတတ္တိဝါဘုရားရှင်ထံ၌တော်၎င်းဝိညာဉ်သူဝတ္တပြမအစာရိတုတတ္တိနာလေတဲ့တရင်သုံးဘောတို့ထံ၌တော်၎င်းဒီတေတပံပြောကြရအဤဝိပရိတပံဖွင့်လှစ်အဤဥဒ္ဒနိကတပံထင်ရှားပေါ်လွင်အောင်ပြုအပ်ပေ၏ဒီတေတပံဒေသနာပြောကြရတယ်ဘုန်းကြီးတွေအဘဖြေတယ်ဆိုတာဒီပုံစံပဲနော်တပည့်တော်ဒီအပြည့်လွန်ကျူးမိပါတယ်ဗျာဆိုသွားလျှောက်လာကဲသင်လွန်ကျူးခဲ့မိလို့ရှိရင်သင်လွန်ကျူးခဲ့တဲ့အပြည့်ကိုမြင်အောင်ပြန်ကြည့်ပါတပည့်တော်မြင်ပါတယ်ဗျာမြင်လို့ရှိရင်နောက်ဘယ်တော့မှမလွန်ကျူးနဲ့မှန်ပါဗျာဆိုဝန်ခံကြည့်ပေးရတယ်အဲ့ဒီလိုပြောတာကိုဒါဒေသနာကြားတယ်လို့ခေါ်တာပဲနော်တရင်သုံးဘောတို့ဓမ္မပဲဖြစ်စေဘုရားရှင်ဓမ္မပဲဖြစ်စေသွားပြီးတော့ပြောကြရတယ်မိမိကလွန်ကျူးခဲ့မိပြီးပြီဆိုရင်လည်းပြန်ပြီးတော့သွားပြီးလျှောက်ထားရတယ်တောင်းပန်ရတယ်နောက်တစ်ခုတော့ဝိပရိတပံဖွင့်လှစ်ရမယ်ခုခေတ်စကားနဲ့ပြောရင်တော့ယင်ဖွင့်ရမယ်လို့ပြောတာနော်မိမိကမှားနေပြီဆိုရင်မှားတဲ့အကြောင်းကိုသွားပြီးတော့ယင်ဖွင့်ပြီးတော့ဝန်ခံစကားတောင်းပန်စကားပြောရမလားမပြောရဘူးလားပြောရမယ်သူတို့ကောင်းဆိုတာကဒီစိတ်ထားရှိရတယ်အကြောင်းအလျော်စွာမှားခဲ့ပြီးပြီဒီကာယကတစ်ခုမှားခဲ့ပြီးပြီလွန်ကျူးခဲ့မိပြီးပြီဆိုရင်လေဝန်ချတောင်းပန်ရပါတယ်ဥဒ္ဒဏိကတ္တပပေါ်လွင်ထင်ရှားအောင်ပြုလို့ရတယ်မတောင်းပန်နိုင်ဘူးဘယ်တော့မှမလျှော့ဘူးဒီစိတ်ထားမျိုးသူတော်ကောင်းမှရှိရမလားမရှိရဘူးဘယ်နဲ့တော့ယောဂီတွေတောင်းပန်မလားမတောင်းပန်ဘူးလားအဲ့ဒီစိတ်ထားမရှိရင်သာသနာတော်မှာနေတိုက်တယ်လားမနေတိုက်ဘူးလားမနေတိုက်ဘူးမိမိအပြစ်ရှိပါလျက်နဲ့ဒီအပြစ်ကိုဖုံးကွယ်ထားတယ်အပြစ်မရှိအောင်ဆောင်းနေပြီတဲ့ထိုပုဂ္ဂိုလ်ဒီသူတော်ကောင်းဟုတ်သိလားမဟုတ်တော့အပြစ်ရှိပါလျက်နဲ့ဒီအပြစ်ကိုထင်ထင်ရှားရှားနဲ့ဘုရားရှင်ဓမ္မဖြစ်စေတိကျလိမ္မာနေတဲ့ပညာရှိသူတော်ကောင်းသတင်းသုံးဘောတို့ဓမ္မပဲဖြစ်စေယင်ဖွင့်ပြီးတော့ဝန်ချတောင်းပန်မှုမပြုတ်နိုင်ဘူးထိုပုဂ္ဂိုလ်ဒီသာသနာတော်မှာနေထိုက်တယ်လားမနေထိုက်ဘူးလားမနေထိုက်တော့ဘူးဘာဖြစ်လို့လဲဘုန်းကြီးတို့ဝိနည်းဒေသနာတော်ဘက်ကနေပြောမယ်ဆိုရင်တော့သဗ္ဗတိကတဘိက္ခွေနိရိယဝါဝရမိတိဋ္ဌာဏယောနိဝါဆိုပြီးဒီလိုဇာမိကျမ်းဂန်များမှာဖော်ပြထားတာတော့ရှိပါတယ်နော်။ဘာပြောတာလဲလို့မေးတော့ဒီလိုအပြစ်တစ်ခုလွန်ကျူးမိပါလျက်နဲ့ဒီအပ္ပတန်လန်အပြစ်တန်လန်ကြီးနဲ့ဘဝတစ်ခုအဆုံးသတ်သွားခဲ့မယ်ဆိုရင်ငရဲနဲ့တိဋ္ဌာန်နှစ်မျိုးတစ်မျိုးမျိုးသောဘုံဘဝကိုကျင့်သိဧကံရောက်မယ်။ကြောက်ဖို့မကောင်းဘူးလား။သိကြောက်ဖို့ကောင်းတယ်။ဒီတော့အပြစ်တန်လန်ကြီးနဲ့ဘဝတစ်ခုကိုအဆုံးသတ်သွားနိုင်တယ်ဆိုရင်ထိုပုဂ္ဂိုလ်ဒီမိမိအပေါ်မှာတဏှာသလားမတဏှာဘူးလားမတဏှာတဲ့ပုဂ္ဂိုလ်ပဲဒါမိမိကိုယ်ကိုယ်တော့မိမိမတဏှာဘူးဆိုတဲ့ပုဂ္ဂိုလ်တယောက်သူတော်ဘာတွေအပေါ်မှာတဏှာဖို့ဆိုတာဖြစ်နိုင်ပါတော့မလားမဖြစ်နိုင်တော့ဘူးဒါကြောင့်သူတော်ကောင်းမှန်ခဲ့ရင်သူတော်ကောင်းစိတ်ထားလေးတွေရှိဖို့တော့မလိုဘူးလားလိုအပ်နေတယ်ဒေသေတဝဝိပရိတဝဥဒ္ဒတိကတဝအတေတံဝရအပိသိတဗံသွားပြီးဝန်ချတောင်းမှပြီးပြီဝန်ချတောင်းမှပြီးရင်ဘာလုပ်ရမလဲဒေသေတဝဒေသနာပြောကြပြီးပဲဝိပရိတဝယင်ဖွင့်ပြီး၍ဥဒ္ဒနိကတဝပေါ်လင်ထွင်ရှားအောင်ပြုပြီး၍အတိန်တော်အခါ၌သံဝရံဆောင်စည်းခြင်းသောအပိစိတဗံရောက်တဲ့ရောက်ထိုက်ပေ၏နောင်လက်ဆောင်စည်းသမှာဒေသနာတော့သွားကြတယ်ဝန်ချတောင်းမှမှုတော့ပြုတ်တယ်ဒါပေမဲ့နောင်ကိုမဆောင်စည်းဘူးဆိုလို့ရှိရင်ဘယ်နဲ့နေမလဲသူတော်ကောင်းဟုတ်ပါမလားမဟုတ်ဘူးဘုန်းကြီးတို့ငယ်တုန်းကဘုန်းကြီးတို့ကျောင်းနေပဲကလေးမလေးတယောက်ကျောက်စင်းတို့ရုပ်ဘတော့သေးသေးလေးတွေမြင်သူကအဲ့ခေါင်းခောက်ခြင်းတယ်အဲ့တော့သူဘာလုပ်လဲခေါင်းသွားခောက်လိုက်ပြီးတော့ထိုင်ပြီးဝှက်ချလိုက်နောက်တစ်ခါခောက်ချင်လိုက်တော့ခေါင်းခောက်လိုက်ထိုင်ပြီးဝှက်ချလိုက်အဲ့ဒီပုံစံမျိုးဆိုရင်ကောင်းပါမလားမကောင်းဘူးတဲ့ဟုတ်တယ်မလားနောင်ဒီအပြင်မျိုးကိုနောင်ဘယ်တော့မှမလွန်ကျိုးပါဘူးဆိုတဲ့စောင့်စည်းမှုကတော့သူတော်ကောင်းမှန်ခဲ့ရင်ရှိရမလားမရှိရဘူးလားရှိရမယ်ကဲဒီနေ့တရားနာနေတဲ့ပုဂ္ဂိုလ်တွေသူတော်ကောင်းဖြစ်အောင်ကြိုးစားကြသလားမကြိုးစားကြဘူးလားလို့မေးရင်ဘယ်လိုဖြစ်မလဲကြိုးစားနေတယ်ကြိုးစားနေလို့ရှိရင်အပြစ်တစ်ခုလွန်ကျူးပြီးတဲ့အချိန်ကမှနောက်ထပ်မလွန်ကျူးမိအောင်စောင့်စည်းရမလားမစောင့်စည်းရဘူးလားမေးရင်စောင့်စည်းရမယ်ဒါတတိရှိဖို့လိုတယ်ဓမ္မတဖြည်းဖြည်းဘဝဟာအစဉ်တန်းမြင်မှသွားမယ်ဒီဘဝမှာတန္တရာခီးဆုံးကျင်လဲဆုံးမယ်ဒီဘဝတန္တရာခီးဆုံးမဲ့ပုဂ္ဂိုလ်တွေကဒီလောက်အထိဆုံးမဖို့မလိုပါဘူးနော်ဒီဘဝတန္တရာခီးမဆုံးဘူးဆိုတဲ့ပုဂ္ဂိုလ်ဖြစ်ခဲ့ရင်အစဉ်တန်းမြင်မှနေတဲ့ဘဝတစ်ခုရောက်ဖို့တော့မလိုအပ်ဘူးလား
စဉ်တဲ့မြင်မဲ့တဲ့ဘဝတစ်ခုရရှိဖို့အတွက်ခုအတ္တသမ္မာပဏိတိစိတ်နော်မိမိကိုယ်စိတ်နှလုံးကိုယ်နှလုံးသုံးပါးလုံးကိုကောင်းကောင်းထားခြင်းဆိုတဲ့ဒီစိတ်ကလေးနဲ့ပြည့်စုံဖို့ဘုရားရှင်ဆုံးပါနေတယ်နော်ကဲနောက်တစ်ခုဒီတော့ကာယကံတစ်ခုကိုပြုပြီးတဲ့အချိန်ခါမှာဆင်ញင်လိုက်တဲ့အချိန်ခါဘာဖြစ်လာတယ်လဲသဇေပနံတောယဟုလာပစ္ဆဝခမနောဧဝံဇဏိယတိယံကောဟံဣဒံကာယေနကမ္မအကတိဣဒံမေကာယကမ္မနေဝတ္တဗျာပါဒယပိသံဝတ္တိနပရဗျာပါဒယပိသံဝတ္တိနဥပယဗျာပါဒယပိသံဝတ္တိကုသလံဣဒံကာယကမ္မဒုက္ခတရယံဒုက္ခဝိပါကံတိယဟုလာจิตယဟုလာသစေအကယ်၍တွင်တိจิตတိဧဝံဤသို့ပစ္ဆဝခမနောဆင်ញင်ခဲ့သည်ရှိသောဧဝံဤသို့လျင်သစေဇဏိယတိအကယ်၍သိရှိခဲ့ကြအံမိမိကာယကံတစ်ခုပြုတ်ပြီးတဲ့အချိန်ကမှပြန်ဆင်ញင်လိုက်လို့ဒီလိုသိခဲ့မယ်ဆိုရင်တဲ့နော်ဘယ်လိုလဲအဟံဂတိယဣဒံကာယေနကာမံဤကာယကံကိုအကတင်ပြုကျင့်ခဲ့ပြီးလေပြီမေငါယဣဒံကာယကမ္မဤကာယကံသည်အတ္တပြဘာတရားပြီးမိမိကိုဆင်းရဲစေစီရဲဖို့ရအတွက်လည်းနေဝတံဝတ္တိမဖြစ်လေပရဗျာပါဒယပိသူရဘကိုဆင်းရဲစေစီရဲဖို့ရအတွက်လည်းနတံဝတ္တိမဖြစ်ပေဥပယဗျာပါဒယပိမိမိသူရဘနှုတ်သားတို့ကိုဆင်းရဲစေစီရဲဖို့ရအတွက်လည်းနတံဝတ္တိမဖြစ်ပေဣဒံကာယကမ္မဤကာယကံသည်ကုသလံကုသိုလ်တရားတိဣဒံကာယကမ္မဤကာယကံသည်ဒုက္ခတရယံချမ်းသာတဲ့ဒုက္ခဟူသောအကျိုးတရားကိုတို့ပါစေတတ်၏ဒုက္ခဝိပါကချမ်းသာဒုက္ခဟူသည့်အကျိုးတရားကိုပေးတတ်၏ဣတိဤသို့လျင်သစေဇဏိယတိအကယ်၍သိရှိခဲ့냐အံမိမိပြုတ်ပြီးတဲ့ကာယကံတစ်ခုကိုပြန်ပြီးဆင်ញင်ကြည့်လိုက်တဲ့အချိန်ခါမှာငါတော့ဒီကာယကံတစ်ခုပြုတ်ပြီးပြီငါပြုတ်လိုက်တဲ့ဒီကာယကံဟာမိမိကိုယ်ဆင်းရဲဖို့ဆင်းရဲဖို့အတွက်လည်းမဖြစ်ဘူးသူတော်ဘက်ကိုယ်ဆင်းရဲဖို့ဆင်းရဲဖို့အတွက်လည်းမဖြစ်ဘူးမိမိသူတော်ဘာနှစ်ဦးသားလုံးကိုဆင်းရဲဖို့ဆင်းရဲဖို့အတွက်လည်းမဖြစ်ဘူးဒီကာယကံကတော့ကုသိုလ်ဧကံဖြစ်တယ်ဒီကာယကံကချမ်းသာဒုက္ခကိုတို့ပါစေတဲ့ကာယကံဖြစ်တယ်ဒီကာယကံဒီချမ်းသာဒုက္ခဆိုတဲ့အကျိုးတရားကိုပြည့်တဲ့ကာယကံတော့ဖြစ်နေပြီလို့အဲ့ဒီလိုသိခဲ့မယ်ဆိုရင်ဘာဖြစ်မလဲဒီနေဝတံယဟုလာပိတိပမောဇေနဝိဟရိယတိအဟောရတနုတေခိကုသလေတုဓမေတုယဟုလာခြေသာယဟုလာတွန်တင်ခြေသာတိဒီနေဝပိတိပမောဇေနနှုတ်နှစ်သက်ဝမ်းမြောက်ခြင်းပိတိပမောဇတရားဖြင့်ကုသလေတုဓမေတုကုသိုလ်တရားတို့၌ဟောရတနုတေခိနိညင်တို့ကလဘလုံးအစဉ်တည်းစိတ်ကြည်ကြံချုပ်ကိုဘာများအထုလည်းရှိသည်ဖြစ်ပေဝိရရိယတိနေထိုင်ပါလောမိမိပြုလိုက်တဲ့ကာယကံတစ်ခုကမိမိဆင်းရဲဖို့သူတို့ဘာဆင်းရဲဖို့မိမိသူတို့ဘာနှုတ်သားလုံးဆင်းရဲဖို့အတွက်မဖြစ်ဘူးကုသိုလ်စင်စစ်ဧကံဖြစ်ပြီးတော့ချမ်းသာဒုက္ခတွေကိုဒုဗ္ဗစိတ်တတ်တဲ့ချမ်းသာဒုက္ခဆိုတဲ့အကျိုးတရားရှိတဲ့ကာယကံမျိုးဖြစ်ပြီးလို့သိခဲ့ရင်ဒုကာယကံကိုဆင်ញင်လိုက်တဲ့အချိန်ခါမှာနှစ်သက်ဝမ်းမြောက်မှုပိဋိပါမောဇ္ဇတရားတွေပေါ်လာလိမ့်မယ်အဲ့ဒီနှစ်သက်ဝမ်းမြောက်နေတဲ့ဒီပိဋိပါမောဇ္ဇတရားတွေဖြစ်ကုသိုလ်တရားတွေမှာနေရောညင့်ပါအခက်ခက်တဲ့အစဉ်တည်းကြည်ကြံကြုတ်ကိုဘာများအထုတ်ပြီးတာတင်းချင်တာနေပြီးတော့မကောင်းဘူးလားသိကောင်းတယ်သိကောင်းတယ်နော်အစဉ်တည်းမြင်မနေတဲ့ဘဝတစ်ခုရရှိဖို့ရအတွက်ဘုရားရှင်ကတိုက်တွန်းနေတာပါနော်ဒီတော့ဒီကာယကံတစ်ခုကိုမပြုတ်ခင်ကလည်းပြုတော့မယ်လို့စိတ်ထဲမှာပြုတ်ခြင်းနဲ့ဆန္ဒတပေါ်လာပြီဆိုရင်လည်းဆင်ញင်ရပြုတ်နေတဲ့အချိန်ခါမှာလည်းဆင်ញင်ရပြုတ်ပြီးတဲ့အချိန်ခါမှာလည်းဆင်ញင်ရအဲဒီလိုဆင်ញင်လိုက်တဲ့အချိန်ခါမှာဒီကာယကံဒီမိမိဆင်းရဲဖို့သူတော်ဘာဆင်းရဲဖို့မိမိသူတော်ဘာနှုတ်သားလုံးဆင်းရဲဖို့ဖြစ်မယ်အကုသိုလ်စင်စစ်ဧကံဖြစ်နေမယ်ဆင်းရဲတဲ့အကျိုးတရားတွေကိုဒုဗ္ဗစေတတ်တယ်ဆင်းရဲတဲ့အကျိုးတရားကိုပေးတတ်တယ်လို့သိခဲ့ရင်ဒီကာယကံမျိုးကိုပြုရမလားမပြုရဘူးလားမပြုရဘူးဆင်ញင်လိုက်တဲ့အချိန်ခါမှာဒီကာယကံကတော့မိမိဆင်းရဲဖို့လည်းမဖြစ်ဘူးသူတော်ဘာဆင်းရဲဖို့လည်းမဖြစ်ဘူးမိမိသူတော်ဘာနှုတ်သားလုံးဆင်းရဲဖို့လည်းမဖြစ်ဘူးကုသိုလ်စင်စစ်ဧကံဖြစ်နေတယ်ချမ်းသာဒုက္ခဆိုတဲ့အကျိုးတရားတွေကိုဒုဗ္ဗစေတတ်တယ်ချမ်းသာဒုက္ခဆိုတဲ့အကျိုးတရားကိုပိတ်တတ်တယ်လို့သိခဲ့ရင်တော့ဒီကာယကံမျိုးကိုပြုရမလားမပြုရဘူးလားပြုပါဒီလိုတိုက်တွန်းထားတယ်နော်ကဲနောက်တစ်ခုကာယကံပြီးတဲ့အချိန်ကကျတော့မြတ်စွာဘုရားဗာဆက်ဟောလေဝစီကံအကြောင်းဆက်ဟောတယ်နော်ယေဝတွန်ယဟုလဝဇယကမ္မကတုကမ္မဟောတိဒေဝဒေဝစီကမ္မပစ္စဝခိတဗံယဟုလခြေတယဟုလတွန်တင်ခြေတသည်ယဒေဝဝဇယကမ္မ
အကျဉ်ဝစီကံကိုကတုကမောပြောဆိုလိုသည်ဟောသည်ပညာအဒီသင်္ချင်သာဤဒေဝဝစီကမ္မထိုဝစီကံကိုပင်လျင်ပိစ္ဆဝခိတဗံဆင်ញင်သည်ဆင်ញင်တတ်ပေ၏သင်္ချင်သာဝစီကံတစ်ခုပြုခြင်းနေပြီဝစီကံတစ်ခုဆိုတာဘာလဲပြောခြင်းနေပြီပြောခြင်းနေပြီစကားတစ်ခုတော့ပြောတော့မယ်လို့ပြောခြင်းနဲ့ဆန္ဒတက်ပေါ်လာပြီပေါ်လာတဲ့အချိန်ခါမှာဘာလုပ်ရမလဲဆင်ញင်ပါတဲ့ဘယ်လိုဆင်ញင်ရမလဲယန္တုကောဟံဣဒံဝါစာယကမ္မကတုကမောဣဒံမေဝစီကမ္မအတ္တပြပါဒယပိတံဝတိယပရပြပါဒယပိတံဝတိယဥပ္ပယပြပါဒယပိတံဝတိယအကုသလံဣဒံဝစီကမ္မဒုက္ခတရယဒုက္ခဝိပါကံတိဟံဂတိယဣဒံဝါစာယကမ္မအကျဉ်ဝစီကံကိုကတုကမောပြောဆိုလိုသည်ကတုကမောပြောဆိုလိုဤမေငါဤဣဒံဝစီကမ္မဤဝစီကံသည်အတ္တပြပါဒယပိမိမိကိုယ်ဆင်းရဲစစ်ဆေးရဖို့ရအတွက်လည်းတံဝတိယနုခောဖြစ်လေသလောဝရဗျာပါဒယပိသူတော်ဘာကိုယ်ဆင်းရဲစစ်ဆေးရဖို့ရအတွက်မူလီတံဝတိယနုခောဖြစ်လေသလောဥပ္ပယဗျာပါဒယပိမိမိသူတော်ဘာနှုသတို့ကိုယ်ဆင်းရဲစစ်ဆေးရဖို့ရအတွက်မူလီတံဝတိယနုခောဖြစ်လေသလောဣဒံဝစီကမ္မဤဝစီကံသည်အကုသလအကုသိုလ်တရားလေလော့အကုသလနုခောအကုသိုလ်တရားလေလော့ဒုက္ခတရယံနုခောဆင်းရဲဒုက္ခကိုတိုးပေါ်စေတတ်လေသလောဒုက္ခဝိပါကံဒုက္ခဆင်းရဲတဲ့အကျိုးတရားကိုပိဋကလေသလောဣတိဤသို့လျင်ပိဿဝခိတဗံဆင်ញင်သည့်ဆင်ញင်တိုက်လှပေ၏စကားတစ်ခုပြောတော့မယ်ဆိုရင်ဝစီကံတစ်ခုပြုစုပြုထောင်တော့မယ်ဆိုရင်ငါတော့ဒီဝစီကံတစ်ခုကိုပြုကျင်နေပြီစကားတစ်ခုတော့ပြောကျင်နေပြီငါပြောလိုက်မယ်ဒီဝစီကံငါပြုစုပြုထောင်မယ်ဒီဝစီကံငါပြောမယ်ဒီစကားဟာမိမိကိုယ်ဆင်းရဲစစ်ဆင်းရဲဖို့ရအတွက်များဖြစ်လေသလားသူတော်ဘာကိုယ်ဆင်းရဲစစ်ဆင်းရဲဖို့ရအတွက်ကောဖြစ်နေလေသလားမိမိသူတော်ဘာနှစ်ဦးသားလုံးကိုယ်ဆင်းရဲစစ်ဆင်းရဲဖို့အတွက်ကောဖြစ်မြန်နေလေသလားဆိုပြီးတော့စဉ်းစားရမယ်သူတော်ကောင်းမှန်လို့ရှိရင်မစဉ်းစားသင့်ဘူးလားစဉ်းစားသင့်တယ်ဒါသူတော်ကောင်းအမိခံနေတဲ့ပုဂ္ဂိုလ်တွေကမှဒီလိုဆင်ញင်တိုက်ထွာမှုမရှိပဲပါဇက်ရှိတာနဲ့ပြောနေတာကိုပြောထည့်လိုက်ကြမယ်ဆိုရင်တော့မိမိလည်းစိတ်ဆင်းရဲကိုယ်ဆင်းရဲသူတော်ဘာလည်းကိုယ်ဆင်းရဲစိတ်ဆင်းရဲမိမိသူတော်ဘာနှုတ်သားလုံးကိုယ်ဆင်းရဲစိတ်ဆင်းရဲကြမယ်ဆိုရင်သူတော်ကောင်းတို့ရဲ့ကျင့်ဝတ်ပฏิပတ်ကိုကျင့်နေတဲ့ပုဂ္ဂိုလ်လို့ပြောနိုင်ပါမလားမပြောနိုင်ဘူးသူတော်ကောင်းကျင့်ဝတ်ပฏิပတ်ကိုမကျင့်မဲနဲ့သူတော်ကောင်းတွေအတွက်ရည်မှန်းပြီးလှူဒန်းပူဇော်နေတဲ့ဆွမ်းတွေကိုစားတယ်မလားမစားတယ်ဘူးလားမစားတယ်ဘူးတတိရှိကြနော်တမိခဲတွေတန်တွေခဲတွေမြုံနေတာပဲကဲနောက်တစ်ခုအဲဒီတော့ဒီလိုဆင်ញင်လိုက်တဲ့အချိန်ခါမှာမိမိပြုတ်လိုက်တဲ့ဒီကာယကံဒီမိမိကိုယ်ဆင်းရဲဖို့စိတ်ဆင်းရဲဖို့ရအတွက်လည်းဖြစ်နေတယ်သူတော်ဘာကိုယ်ဆင်းရဲဖို့စိတ်ဆင်းရဲဖို့ရအတွက်လည်းဖြစ်နေပြီမိမိသူတော်ဘာနှုတ်သားလုံးကိုယ်ဆင်းရဲဖို့စိတ်ဆင်းရဲဖို့ရအတွက်လည်းဖြစ်နေပြီလို့သိတယ်ဒီဝစီကံကတော့အကုသိုလ်ဖြစ်နေပြီဒီဝစီကံကဆင်းရဲတဲ့အကျိုးတရားတွေကိုတိုးပွားစေတတ်တဲ့ဝစီကံတော့ဖြစ်နေပြီဒီဝစီကံဟာချမ်းသာတဲ့အကျိုးတရားကိုဖြစ်နေပြီလို့ဖြစ်နေလေသလားပေါ့နော်အဲ့ဒီလိုဆင်ញင်လိုက်တဲ့အချိန်ကမှဘာဖြစ်လဲသစေတွန်ယဟုလာပစ္ဆဝခမနောဧဝံဇဏိယတိယံကောဟံဣဒံဝဆယကမ္မကတုကမောဣဒံမေဝစီကမ္မအတ္တဗျာပါဒယပိသောတတိပရဗျာပါဒယပိသောတတိဥပ္ပယဗျာပါဒယပိသောတတိအကုသလဣဒံဝစီကမ္မဒုက္ခတရယဒုက္ခဝိပါကံတိဧဝရူပံတေယဟုလာဝဆယကမ္မသတ္တကဏကရဏိယံယဟုလာခြေတယဟုလာတွန်သင်္ချင်သတိဧဝံဤသို့ပစ္ဆဝကမနောဆင်ញင်ခဲ့သည်ရှိသောဧဝံဤသို့ဇဏိယတိသိရှိခဲ့ညာံခုနကလည်းဆင်ញင်ကြည့်လိုက်တဲ့အချိန်ခါမှာဒီလိုသိခဲ့မယ်ဆိုရင်ဘယ်လိုလဲဟံဃာတိယံခောယံဣဒံဝါစာယကမ္မအကျဉ်ဝစီကံကိုကတုကမောပြုလို့လိုဤမေငါယဣဒံဝစီကမ္မဤဝစီကံတိအတ္တဗျာပါဒယပိမိမိကိုယ်ဆင်းရဲစစ်ဆေးရဖို့ရအတွက်လက်တံဝတ္တိဖြစ်၍နေပေ၏ပရဗျာပါဒယပိသူတော်ဘာကိုယ်ဆင်းရဲစစ်ဆေးရဖို့ရအတွက်လက်တံဝတ္တိဖြစ်၍နေပေ၏ဥပ္ပယဗျာပါဒယပိမိမိသူတော်ဘာနှုတ်သားတို့ကိုယ်ဆင်းရဲစစ်ဆေးရဖို့ရအတွက်လက်တံဝတ္တိဖြစ်၍နေပေ၏မေငါယဣဒံဝစီကမ္မဤဝစီကံတိအကုသလအကုသိုလ်တရားတိဣဒံဝစီကမ္မဤဝစီကံတိဒုက္ခတရယံဆင်းရဲတဲ့အကျိုးကိုတိုးပေါ်စေတတ်၏ဣဒံဝစီကမ္မဤဝစီကံတိဒုက္ခဝိပါကဆင်းရဲတဲ့အကျိုးတရားကိုပေးတတ်၏ဣတိဤသို့လျင်သစေဇဏိယတိအကရွေသိရှိခဲ့ညာံဆင်ញင်လိုက်တဲ့အချိန်ခါမှာသိပြီဘယ်လိုလဲငါကတော့ဒီဝစီကံတစ်ခုပြုကျင်နေပြီငါပြုမဲ့ဒီဝစီကံကမိမိကိုယ်ဆင်းရဲဆေးဆဲဖို့ရအတွက်လည်းဖြစ်နေတယ်သူတို့ဘာကိုယ်ဆင်းရဲဆေးဆဲဖို့ရအတွက်လည်းဖြစ်တယ်
မိမိသူတော်ဘာနှုတ်သားလို့ကိုယ်ဆင်းရဲဖို့သိဆင်းရဲဖို့ရအတွက်လည်းဖြစ်နေပြီငါရဲ့ဒီဝစီကံဟာအကုသိုလ်တရားစင်းစစ်ဖြစ်နေပြီငါရဲ့ဒီဝစီကံကတော့ဆင်းရဲဒုက္ခကိုဒုက္ခစေတတ်တဲ့ဝစီကံတော့ဖြစ်နေပြီဆင်းရဲဒုက္ခဆိုတဲ့အကျိုးတရားကိုပေးတတ်တဲ့ဝစီကံတော့ဖြစ်နေပြီလို့ဒီလိုသိခဲ့မယ်ဆိုရင်ဘာလုပ်ရမလဲဘာလုပ်ရမလဲဆက်ပြောရမလားရှစ်တို့ရမလားနောက်ဆိုရမလားဘုရားရှင်ကတော့ဗာလဲဧဝရူပန္တိယဟုလဝါစာယကမ္မတတ္တကန္နကရဏိယံယဟုလจิตတယဟုလတေသင်္ချေတတိဧဝရူပံဝါစာယကမ္မဤကဲ့သို့သောဝစီကံမျိုးကိုတတ္တကံတကယ်စင်စစ်အဖြစ်နကရဏိယမပြုတ်တယ်မပြုတ်တိုက်ပေဒီလိုဝစီကံမျိုးကိုသင်္ချေတတကယ်စင်စစ်ဘယ်တော့မှမပြုတ်တိုက်ပါဘူးတဲ့နော်ပြုခဲ့မယ်တတ္တိရှိလို့ပြုခဲ့ရင်ဘာဖြစ်မလဲတတ္တိရှိတဲ့ပုဂ္ဂိုလ်တွေရောက်တဲ့နေရာကိုမိမိရောက်သွားမယ်တို့ကပြောရတယ်ဆိုရတယ်ဆိုပြီးပါဇက်ကိုအလွတ်သုံးစားလုပ်မိခဲ့မယ်ဆိုရင်ပြောရတယ်ဆိုရတဲ့ပုဂ္ဂိုလ်တွေသွားတဲ့လမ်းကိုမိမိတို့မလိုက်ရဘူးလားလိုက်ရလိမ့်မယ်ဘယ်လောက်မြတ်အရတရှိလဲလက်နှလုံးလောက်ရှိတဲ့ပါဇက်ကလေးမပိတ်နိုင်တာနဲ့ငရဲကြရမယ်ဆိုလို့ရှိရင်တော့မရှုံးဘူးလားရှုံးနေတယ်နှစ်ဖက်ရှုံးတယ်ဒီလောက်ကဟိုပိန်တော်လျက်တုတ်တံမှာဘုရားဟောထားတယ်နော်သင်္ကလာတုံဘဝရောက်ရှိတယ်သင်္ကလာတုံဘဝရောက်ရှိတယ်ဆိုတာကယဟန်တော်များသာသနာ့ဘဝရောက်ပြီးရှင်ပြုလာပြီဆိုလို့ရှိရင်မိဘရဲ့အမွေကိုဆက်ခံထိုက်တဲ့သဘောမရှိဘူးဒါရှစ်ခေတ်တက်ကတရားဥပဒေကဒီလိုသတ်မှတ်ထားပုံရတယ်ဒီတော့မိဘရဲ့အမွေနည်းကိုဆက်ခံခွင့်မရှိတဲ့အတွက်လူစည်းစိမ်ကလည်းမရှုံးဘူးလားရှုံးတယ်သာသနာ့ဘဝရောက်ပြီးရှင်ပြုလာတယ်ယဟန်တို့ရတဲ့ရတိုက်တဲ့ယဟန်တရားတွေလည်းမရတဲ့အတွက်ယဟန်အကျိုးတရားမှလည်းမဆွတ်ရုပ်ဘူးလားဆွတ်ရုပ်တယ်အဲဒီလိုဆွတ်ရုပ်နေတဲ့ပုဂ္ဂိုလ်တွေကိုဘုရားရှင်ကထင်္ကလာတုံးနဲ့တူတယ်ဆိုပြီးဒီလိုဟောထားတယ်ထင်္ကလာတုံးဆိုတာကတော့လူသေးကောင်မိဖုတ်တဲ့ထင်းတုံးလေးပဲမိဖုတ်စဉ်ကမှရောဖုတ်လိုက်တယ်ဒါပေမဲ့အလဲကောင်မကကြံနေတယ်ဟိုဘက်ထိဒီဘက်ထိနှစ်ဖက်ထိပ်ကတော့မီးလောင်သွားတယ်မီးလောင်သွားတဲ့အချိန်ကမှတောသွားတဲ့ပုဂ္ဂိုလ်တယောက်ကဒီသုတ်တန်နဲ့ရောက်တော့မအောင်နိုင်တာနဲ့ဝင်ပြီးတောထိုင်လိုက်တယ်အလဲမှာမစင်းတွေကလည်းလူလီပေးကြံနေပြန်တယ်နှစ်ဖက်တည်းကြည့်လိုက်တော့လည်းမိလောင်ကျွမ်းနေတယ်အလဲကောင်ကြံနေတဲ့သေသားအစအနာလေးကြည့်လိုက်တော့လည်းမစင်းတွေကလူလီပေးကြံနေတယ်အဲ့ဒီလိုထင်းတုံးတစ်ခုပေါ့မိတ်ဆွေဟောဒီထင်းတုံးလေးမိတ်ဆွေရဲ့အိမ်မှာစပွဲလေးကလေးထိုင်လေးလှုပ်ဖို့ယူသွားပါလို့ပေးလိုက်ရင်ယူကြပါမလားမယူဘူးသူကရွာထဲမှာလည်းသစ်သားဖြင့်ပြည့်လုံရမယ်လုပ်ငန်းကိစ္စရပ်ကိုပြည့်စည်စေနိုင်တဲ့စွမ်းအားဒီသစ်တုံးမှရှိလားမရှိပြန်ဘူးကဲမိတ်ဆွေရွာထဲယူမသွားခြင်းလေတော်တယ်တောင်ရတဲလေးမှာခေါင်းလေးလှုပ်ဖို့ယူသွားသမှာဆိုတော့ယူပါမလားမယူဘူးအလဲကောင်မှမစင်နေလူလီပေးကြနေတဲ့ဆိုတာကဘာပြောတာလဲလို့မေးတော့သာသနာ့ဘဝင်ရောက်ပြီးရှင်ပြုလာသည်ဖြစ်ပါလျက်နော်မှန်ကန်တဲ့ဥတည်ချက်ကလေးတော့ငကိုယ်တော့ကရှိကောင်းရှိပါလိမ့်မယ်နော်သာသနာ့ဝဇင်းဒုက္ခမှထွက်မြောက်စေရမယ်ဆိုတဲ့မှန်ကန်တဲ့ဥတည်ချက်ဖြင့်သာသနာ့ဘဝင်ကိုဝင်ရောက်ပြီးရှင်ပြုလာတဲ့ပုဂ္ဂိုလ်ဖြစ်ပါလျက်သာသနာ့ဘဝင်ရောက်လာတဲ့အချိန်ကကြတော့ဘာဖြစ်လဲအပိစ္ဆာလူနော်ပစ္စည်းလေးပါအပေါ်၌တွေ့တံမေမောနေတဲ့လောဘတရားတွေကလည်းသိအကောင်းနေတယ်နော်တွေ့တံမေမောမှုအကောင်းနေတဲ့အတွက်ဒီတွေ့တံမေမောမှုကမစင်ပဲနော်ရှင်ယဟန်ကြီးရဲ့အငြိအကျေးတစ်ခုပါနှစ်ဖက်ထိတ်ကိုမီးလောင်နေတယ်ဆိုတာကတော့ဒေါသကလည်းသိကြီးပြန်တယ်ရှင်ဟန်တော့အမိခံမရဲ့ဒေါသကလည်းသိကြီးရှင်ဟန်တော့အမိခံမရဲ့လောဘကလည်းသိကြီးပြန်တယ်အလဲကောင်းမှမစင်ကပေးပြီးတော့နှစ်ဖက်ထိတ်မှမီးလောင်ကျွမ်းနေတယ်အဲဒီလိုပုဂ္ဂိုလ်ဟာယဟန်တို့ရတဲ့ရတိုက်တဲ့ယဟန်တရားဆိုတဲ့အကျိုးတရားတွေလည်းရနိုင်ပါမလားမရနိုင်ဘူးလူစည်းစိမ်ကနေလည်းရှုံးလာတဲ့အတွက်လူစည်းစိမ်ကလည်းပြည့်သွားမရဘူးလူစည်းစိမ်ကလည်းရှုံးယဟန်စည်းစိမ်ကလည်းရှုံးတဲ့အတွက်နှစ်ဖက်ရှုံးတယ်အလဲကောင်မှလည်းမစင်ကပေးကြံနေတယ်ပေးကြံနေတဲ့အတွက်ကြောင့်ဒီပုဂ္ဂိုလ်မျိုးကိုတော့ဘုရားရှင်ကထင်္ကလာတုံးနဲ့တူတဲ့ပုဂ္ဂိုလ်ဆိုပြီးဒီလိုခေါ်တယ်အဲဒီထင်္ကလာတုံးနဲ့တူတဲ့ဘဝကိုရောက်အောင်ပို့ဆောင်ပေးတာကဘယ်တရားတွေကပို့ဆောင်ပေးလဲကာမဝိတက်ဗျာပါဒဝိတက်ဝိဟိန္ဒဝိတက်ခေါ်တဲ့ဒီအကုသလဝိတက်တရားတွေကပို့ဆောင်ပေးတာအဲ့ဒီအကုသိုလ်ဝိတက်တရားတွေကပို့ဆောင်ပေးတာဖြစ်ချင်းကြောင့်ဘုရားရှင်ကအခုလိုပေါ့ဝစီကတခုပြောတော့မယ်ဆိုရင်မပြောမိလေးမှတတ်ဘာလို့ရလဲပြောခြင်းနေဆိုတဲ့ကပြောဖို့ရန်ကြံစည်စိတ်ကူးမှုမရှိဘူးလားရှိနေတယ်
Eri Jansin Sengumo, we take live shit a chima goga, this is the senior village sama, Taidoni, no? Mimi Bureau Medi was Igani, Mimi, Gosia Sisiebo, Druba, Gosia Sisiebo, Mimi Druba, Nudalo, Gosiebo, Sisiebo, Lemchinime, Agudo dia Lemchinebi, Sie Duka, a Jogo, Duba Zeta, was Igan Lemchinebi, Sie Duka, Jogo Pita, was Igan Lemchinebi, Dilu that they said that, Zigame, Soye. Erilo was Igam Yogo, Piercinga, Belu Hotade, they were Rubante, Yahula, Wasayagaman, Tadega, Nagarania. Yaula Chida Yahula did then Chidadi. Ewa Ruba was a Yagama Igato the Wazigam Yogota, the gun to get since Ega Apshina, Garania, Mabuta Bay. Ilu Wazigam Yoda Chicken, solution, then said the Beroma, the get since Mabuta Babu. No? Get not a good, that's the Bananton, Yahula Bisawakamana, Yawanzani Yadi. Then said that senior Gilade Chinkama, a gay Dilo Digam, so in Pelole. Yango idam wasayagama kadugama idame wazigama ada byabada yabi neoda byabada yabi dawadadi na bara byabada yabi dawadadi na ubya byabada yabi dawadadi gudra idam wazigama dukudraya dukawi bagandi me ngai idam yanu yango idam wasayagama kadugama idame wazigama Neoda Vyavada Yabidawadi, Nabra Vyavada Yabidawadi, Na Ubya Vyavada Yabidawadi. Good line, Ida Wazigama Dukodraya Duka Wibagandi. Hangadi Yanko Ida Wazigama, and Yawazigango Gadugamo, Yosolo di Gadugamo, Yosolo E. Mingai Ida Wazigama, Iwazigani Abya Ada Vyavada Yabi. Mimi goes in yes, boya, and well, not now that Niwa now daddy, my chibi. Parabia Yabidroba goes in yes, boya, and well, Mulina now daddy, my chibi. Mumia Yabada Yabi, Mimi Duraba, who that goes in yes, boya, and well, not now daddy, my chibi. Ida Wazigama, Iwazigani, Gudala Gudo Diadi. Duko Drayan, Chanda Duka Godoba Zeta, Duka, Wibagan Chanda Duka, Dihuda, Jodiashi. Sidi ido layen da se zani yadi agaywe tishi kenya ngara wazigan tekku pyu chin ne bi saka tekku ro pyo chin ne bi nga pyo me di saka karo mimi ko sin ye sin ye bho ya atwat le ma phit phu duro ba ko sin ye sin ye bho ya atwat le ma phit phu mimi duro ba hnu da do ko sin ye sin ye bho ya atwat le ma phit phu nga pyo me di wazigan karo kudo taya sin sin ekam phit ne le chanda dukha ko doba se tat de wazigan phit ne le Chanda Duka Sure, a Jodia go better than Wazigano Chinibi. Look, Erilo, then said that Digame, swing, Papimale. Iwarubandi, Yahula, Wasayagama, Grania, Yahula, Chenda, Yahula. Then said that the Iwaruban, Wasayagama, you get to the Wazigam Yogo, Grania, Budem, Budai Lave. Erilo, Wazigam Yogo, they said that Budama, so we don't fashion, they don't have. Ilu solution, Drogo, Mangaye. Duroba Sisiya Gosiya Ziabe, the Gamuko Bioamala, Mabioabula, Mabioab. Mimi Gosiya Sisiya, the Gamuko Bioamala, Mabioabula, Mabioabu. Mimi Droba, Naudalo, Gosiya Sisiya, the Gamuko Bioamala, Mabioabula, Mabioabu. Durogum Pitchin, solution, Disika Ubreda, Lady Linabo, Magamula, the Gone. Duragondo Pitchin, Duragondo, Jim, Badibago, Mimiga, Majin Namu, so Duragondo, Dwaya Pit, Lango, Mimi, Yohne Bamala, Mayohne Mu, Madurori, Dware, Lambe, Mimiga, Lampiada, Pindilim. Dido Duragondo, Dware, Lango, Lake Barello, Amicambido, Maduro, Dware, Lango, Laniba, Duragondo, a Yumbi, Ludan, Nede, Gamugudo, Dana, Digo, Mimiga, Wawa, Taizame, so Mimi, a Joshi Bamla. Masibu, Lucy Drago, a Joshi Bamla. She done loud or she did. David, Drum, your man needed a sender, your money, a Judia, Yatin Bamla. Yatamu, that is you go mad, no? The fact of Bianchi Madalosi, Lucini, Mimi, a Milem Hoku, a Pilem Hoku, Shimio Dajin Lemhoku, Mimi, a Jedunile, Mohoja Babu. The Aluna Gamugo, Luna Neighbor, don't have Chanda, don't send the Ega Yashili, so that. Gangay, a Jugo, way Yogi needed, Radia Biatan needed, Gama the Gratama did, Biatan needed, Sirenari, Ludani, Gamugo, Pijabar, no?
အဲ့ဒီလိုအလှရှင်တွေရဲ့ကုသိုလ်တရားတွေကိုတိုးပွားအောင်မိမိတို့ဘက်ကအလှကံပုဂ္ဂိုလ်ဘက်ကနေပြီးတော့ရွတ်ဆောင်ပေးကြမယ်ဆိုလို့ရှိရင်တော့မကောင်းဘူးလားသိကောင်းတယ်ဒီတော့ဒီအလှကံပုဂ္ဂိုလ်ဘက်ကဘာတွေလုပ်ရမလဲလို့မေးတော့ခုကြည့်ပေါ့အတ္တသမ္မာပဏိတိဆိုတဲ့စက်ကလေးမိမိကိုယ်ကိုကောင်းစွာထားခြင်းစိတ်ကိုကောင်းကောင်းထားခြင်းနှုတ်ကိုကောင်းကောင်းထားခြင်းကိုယ်နှုတ်စိတ်ဆိုတဲ့ဒီသုံးပါးလုံးကိုကောင်းကောင်းထားဖို့အတွက်ဘုရားဆုံးမနေတာနော်ကဲဝစီကံတစ်ခုကိုပြောမယ်ဆိုလို့ရင်မပြောခင်မှလည်းဆင်ញင်ဖို့ဘုရားရှင်တိုက်တွန်းထားတယ်နောက်တစ်ခုပြောနေပြီဆိုလို့ရှိရင်လည်းမလုပ်ရမလဲဆင်ញင်စမ်းပါမြတ်စွာဘုရားကတိုက်တွန်းတယ်ဘယ်လိုဆင်ញင်ရမလဲငါတော့ဒီဝစီကံတစ်ခုစကားတစ်ခုတော့ပြောနေပြီငါပြောနေတဲ့ဒီစကားတစ်ခုဟာမိမိဆင်ញင်ဖို့အတွက်မြန်ဖြစ်နေလေသလားသူတော်ဘာဆင်ញင်ဖို့ရအတွက်ကောဖြစ်နေလေသလားမိမိသူတော်ဘာနှစ်ဦးသားလုံးဆင်ញင်ဖို့ရအတွက်ကောဖြစ်နေလေသလားငါပြောနေတဲ့ဒီဝစီကံဟာအကုသိုလ်လေလားငါပြောနေတဲ့ဒီဝစီကံဒီဆင်းရဲဒုက္ခဆိုတဲ့အကျိုးတရားတွေကိုဒုဘောစေတတ်လေသလားဆင်းရဲဒုက္ခဆိုတဲ့အကျိုးတရားကိုပိတ္တလေသလားဆိုပြီးတော့ဒီလိုဆင်ញင်မှာအဲ့ဒီလိုဆင်ញင်လိုက်တဲ့အချိန်ခါမှာဒီစကားပြောနေရင်ငါပြောနေတဲ့ဒီစကားတစ်ခွန်းသည်မိမိဆင်းရဲဖို့ရန်အတွက်လည်းဖြစ်တယ်သူတော်ဘာဆင်းရဲဖို့ရန်အတွက်လည်းဖြစ်တယ်မိမိသူတော်ဘာနှစ်ဦးသားလုံးဆင်းရဲဖို့ရန်အတွက်လည်းဖြစ်တယ်အကုသိုလ်တရားလည်းဖြစ်နေတယ်ဆင်းရဲဒုက္ခဆိုတဲ့အကျိုးတရားတွေကိုဒုဘောစေတတ်တဲ့ဝစီကံလည်းဖြစ်နေတယ်ဆင်းရဲဒုက္ခဆိုတဲ့အကျိုးတရားကိုပိတတ်တဲ့ဝစီကံလည်းဖြစ်နေပြီလို့ဒီလိုသိခဲ့မယ်ဆိုရင်ဘာလုပ်ရမလဲအဲ့ဒီလိုဝစီကံမျိုးကိုမပြုတ်ပါနဲ့ရှောင်ကျဉ်လိုက်ပါနော်အကယ်၍များဒီလိုဆင်ញင်လိုက်တဲ့အချိန်ခါမှာငါပြောနေတဲ့ဒီဝစီကံတစ်ခုကမိမိဆင်းရဲဖို့ရအတွက်လည်းမဖြစ်ဘူးသူတို့ဘာဆင်းရဲဖို့ရအတွက်လည်းမဖြစ်ဘူးမိမိသူတော်ဘာနှုတ်သားလုံးဆင်းရဲဖို့ရအတွက်လည်းမဖြစ်ဘူးကုသိုလ်တရားသာဧကံစစ်စစ်ဖြစ်နေတယ်ချမ်းသာတဲ့အကျိုးတရားတွေကိုဒုဘောစေတတ်တဲ့ဝစီကံသာဖြစ်နေတဲ့ချမ်းသာတဲ့အကျိုးတရားကိုပေးတတ်တဲ့ဝစီကံသာဖြစ်နေတယ်လို့ဒီလိုသိခဲ့မယ်ဆိုလို့ရှိရင်တော့မလုပ်ရမလဲအဲ့ဒီဝစီကံမျိုးကိုတော့ဆက်လက်ပြီးတော့ပြုကျင့်ပါလိုက်နာပြုကျင့်ပါဆိုပြီးမြတ်စွာဘုရားတိုက်တွန်းတယ်နော်ကဲနောက်တစ်ခုဒါကပြောနေတဲ့အချိန်ခါမှလည်းဆင်ញင်တယ်ပြောပြီးတဲ့အချိန်ခါမှကောဆင်ញင်ပါမြတ်စွာဘုရားတိုက်တွန်းတယ်ဘယ်လိုလဲဝစီကံတစ်ခုပြောပြီးပြီဆိုလို့ရှိရင်ငါဒီဝစီကံတစ်ခုတော့ပြောပြီးလေပြီငါပြောလိုက်တဲ့ဒီစကားတစ်ခုငါပြောပြီးတဲ့ဒီစကားတစ်ခုဒီမိမိဆင်းရဲဖို့ရအတွက်လည်းဖြစ်နေသလားသူတော်ဘာဆင်းရဲဖို့ရအတွက်ကောဖြစ်လေသလားမိမိသူတော်ဘာနှစ်ဦးသားလုံးဆင်းရဲဖို့ရအတွက်ကောဖြစ်လေသလားအကုသိုလ်တရားဖြစ်လေသလားဆင်းရဲဒုက္ခဆိုတဲ့အကျိုးတရားတွေကိုဒုဘောသိတတ်လေသလားဆင်းရဲဒုက္ခဆိုတဲ့အကျိုးတရားကိုပိတ္တလေသလားဆိုပြီးတော့ဒီလိုဆင်ញင်စမ်းပါအဲ့ဒီလိုဆင်ញင်လိုက်တဲ့အချိန်ခါမှာမိမိပြောပြီးနေတဲ့ဒီဝစီကတစ်ခုပြောပြီးတဲ့စကားတစ်ခုဒီမိမိဆင်းရဲဖို့ရအတွက်လည်းဖြစ်တယ်သူတော်ဘာဆင်းရဲဖို့ရအတွက်လည်းဖြစ်တယ်မိမိသူတော်ဘာနှုတ်သားလုံးဆင်းရဲဖို့ရအတွက်လည်းဖြစ်တယ်အကုသိုလ်တရားလည်းမှန်တယ်ဆင်းရဲဒုက္ခဆိုတဲ့အကျိုးတရားတွေကိုဒုဘောစေတတ်တဲ့တရားလည်းမှန်တယ်ဆင်းရဲဒုက္ခဆိုတဲ့အကျိုးတရားကိုပိတ္တတဲ့ဝစီကံလည်းမှန်တယ်လို့ဒီလိုသိရှိခဲ့မယ်ဆိုလို့ရှိရင်မလုပ်ရမလဲအဲ့ဒီလိုဝစီကံမျိုးကိုပြုမိတဲ့အတွက်ဘုရားရှင်ဓမ္မတော်လည်းသွားပြီးတော့ဝန်ချတောင်းပန်ရမယ်ဒီတဲ့လိမ္မာတဲ့ပညာရှိသူတော်ကောင်းသတင်းတော်ဘောတို့ဓမ္မတော်လည်းသွားပြီးတော့ဒေသနာပြောကြရမယ်ဝန်ဖွင့်လင့်ပြီးတော့ပြောရမယ်ထင်ရှားပေါ်လင်းအောင်သွားပြီးတော့ဝန်ချတောင်းပန်ရမယ်မတောင်းပန်နိုင်ဘူးဆိုတဲ့ဒီစိတ်ထားမျိုးရှိရမလားမရှိရဘူးသူတော်ကောင်းသူတော်ကမိမိမှားခဲ့ပြီးမှားတဲ့အပြစ်ကိုမှားတဲ့အလျောက်ပြန်ပြီးတော့ဝန်ခံနိုင်တဲ့စွမ်းအားရှိရဝန်ခံပြီးပြီဝန်ခံပြီးတော့လည်းမလုပ်ရမလဲနောင်ကိုလည်းဒီလိုဘယ်တော့မှမပြောပါဘူးလို့စောင့်စည်းရမယ်နော်အဲ့ဒီလိုစောင့်စည်းနိုင်မှနောက်ထပ်အကုသိုလ်တရားထပ်ပြီးတော့မတိုးပါမှမစောင့်စည်းဘူးနောက်လည်းဒီလိုပဲပြောနေတယ်နောက်တစ်ခါလည်းဒီလိုပဲပြောနေတယ်ဆိုလို့ရှိရင်တော့အကုသိုလ်တရားတွေထပ်ပြီးတော့မတိုးပါဘူးလားတိုးပါနေမယ်ဘုန်းကြီးတို့ငယ်ငယ်ကဆရာတော်တစ်ပါးဘုန်းကြီးတို့ဆရာသမားတွေဆွဆုံးမှပို့ပါတယ်ခုလိုဒေသနာကြတဲ့အပြစ်ကိုသွားပြီးတော့ဝန်ချတောင်းပန်တယ်ဆိုတာကအနာတစ်ခုပေါက်လာတဲ့အချိန်ကမှဆေးထည့်လိုက်ရင်အနာကျက်သွားတာပဲအနိယုတ်ကတော့မကြံဘူးလားကြံနေတယ်အဲ့ဒီအတိုင်းပဲအနိယုတ်ကြီးကတော့ကြံနေပါတယ်နော်ဆေးထည့်လိုက်လို့အနာလေးကျက်သွားတာပဲရှိတယ်ဘာဆိုလိုတာလဲလို့မေးတော့အဲ့ဒီဝစီကံကိုလူကျွစီအချိန်ခါတုန်းကထိုပုဂ္ဂိုလ်သည်အကုသိုလ်တရားတွေထိုပုဂ္ဂိုလ်တဏ္ဍာမှာမဖြစ်ဘူးလားဖြစ်တယ်ဖြစ်နေတဲ့ဒီအကုသိုလ်တရားတွေကတစ်ချိန်မကောင်းတဲ့အကျိုးပေးမှာပဲအဲ့ဒီကံကိုဖြစ်သိမ်းလို့ဘယ်လုံးမှမရပါဘူးဝန်ချတောင်းပန်လိုက်တယ်ဆိုတာဥစ္စာကဘာကွာတယ်လို့မေးရင်တော့မိမိကဝစီကံနဲ့ပြင်မခဲ့မိလို့ရှိရင်
ဒီပြမခံမိမိပြမလိုက်တဲ့ပုဂ္ဂိုလ်ကလည်းအရိယာသူတော်ကောင်းဖြစ်ခဲ့မယ်ဆိုလို့ရှိရင်မိမိဆက်ပြီးတရားအထုတ်ဘယ်တော့မှတရားဒုတရားမြတ်မရဘူးဝန်ချတောင်းပန်လိုက်တဲ့အတွက်ကြောင့်တရားဒုတရားမြတ်ကိုတော့အနှောက်အယှက်ဒီကံကမပေးနိုင်ဘူးဒီသဘောလောက်ပဲရှိတယ်အကယ်၍မိမိကတရားဒုတရားမြတ်မရဘူးသန္တရာခီးဆက်လက်ပြီးကျင့်ရမယ်ဆိုရင်တစ်ချိန်သန္တရာတခွေမှာအကြောင်းညင်ညွတ်ခဲ့ရဲ့ဒီအကုသိုလ်ကံကအကျိုးပေးမှာပဲဝန်ချတောင်းပန်ယုံလိုက်နဲ့ဒီကံတည်ငြိမ့်သွားမလားမငြိမ့်ပါဘူးအဲ့ဒါတတိရှိဖို့သိလိုအပ်တယ်နော်ကာယကံမှာကောဝစီကံမှာကောပုံစံတူပဲကဲနောက်တစ်ခုဝစီကံတစ်ခုပြုတ်ပြီးပြောပြီးစကားတစ်ခုပြောပြီးဆိုလို့ရှိရင်လည်းမစင်ကြရဘူးလားစင်ကြရဒီတော့မပြောခင်လည်းစင်ကြရမယ်ပြောနေတဲ့အချိန်ခါမှာလည်းစင်ကြရမယ်ပြောပြီးတဲ့အချိန်ခါမှာလည်းစင်ကြရမယ်ဘယ်လိုစင်ကြရမလဲငါပြောလိုက်တဲ့ဒီစကားတစ်ခွန်းဒီမိမိကိုယ်စင်းရဲ့စင်စင်းဖို့ရန်အတွက်ဖြစ်လေသလားသူတော်ဘာကိုယ်စင်းရဲ့စင်စင်းဖို့ရန်အတွက်ဖြစ်လေသလားမိမိသူတော်ဘာနှုတ်သားလုံးကိုယ်စင်းရဲ့ဖို့စင်စင်းရဲ့ဖို့အတွက်ဖြစ်လေသလားအကုသိုလ်တရားဖြစ်လေသလားဆင်းရဲဒုက္ခအကျိုးတရားတွေကိုဒုဘောစေတတ်လေသလားဆင်းရဲဒုက္ခအကျိုးကိုပိဋကလေသလားဆိုပြီးတော့ဒီလိုစဉ်းစားဆင်ញင်ဆင်ញင်လိုက်တဲ့အချိန်ကမှမိမိဆင်းရဲဖို့သူတော်ဘာဆင်းရဲဖို့မိမိသူတော်ဘာနှုတ်သားလုံးဆင်းရဲဖို့ဧကံစင်စစ်ဖြစ်တယ်လို့သိခဲ့မယ်ဆိုရင်အကုသိုလ်တရားစင်စစ်ဧကံဖြစ်နေပြီဆိုတာသိခဲ့မယ်ဆိုရင်ဆင်းရဲဒုက္ခဆိုတဲ့အကျိုးတရားကိုပိဋကတယ်လို့ဧကံစင်စစ်သိခဲ့မယ်ဆိုရင်ဆင်းရဲဒုက္ခအကျိုးတရားတွေကိုဒုဘောစေတတ်တဲ့ဝစီကံမျိုးဖြစ်တယ်လို့သိခဲ့မယ်ဆိုရင်ဘာလုပ်ရမလဲဒီလိုဝစီကံမျိုးကိုရှောင်ကျင်ပြီးတော့နော်ဘယ်တော့မှမလွန်ကျူးမိအောင်ရှောင်ကျင်ရအကယ်၍ဒီလိုဆင်ခြင်ကြည့်လိုက်တဲ့အချိန်ခါမှာဒီငါပြုတ်ခဲ့တဲ့သို့မဟုတ်ငါပြုတ်နေတဲ့သို့မဟုတ်ငါပြုတ်ပြီးနေတဲ့ငါပြုတ်လို့လိုတဲ့ငါပြုတ်ခဲ့တဲ့ငါပြုတ်နေတဲ့ဖြစ်တဲ့ငါပြုတ်ပြီးတဲ့ဒီဝစီကံဒီမိမိဆင်းရဲဖို့ရအတွက်လည်းမဖြစ်ဘူးသူတို့ဘာဆင်းရဲဖို့ရအတွက်လည်းမဖြစ်ဘူးမိမိသူတော်ဘာနှုတ်သားလုံးဆင်းရဲဖို့ရအတွက်လည်းမဖြစ်ဘူးလို့ဒီလိုသိခဲ့မယ်ကုသိုလ်တရားစင်စစ်ဖြစ်တယ်ဆိုတာလည်းသိမယ်ချမ်းသာဒုက္ခဆိုတဲ့အကျိုးတရားတွေကိုဒုဘောစေတတ်တယ်လို့လည်းသိမယ်ချမ်းသာဒုက္ခဆိုတဲ့အကျိုးတရားကိုပိဋကတယ်လို့လည်းသိမယ်ဆိုရင်ဘာလုပ်ရမလဲဒီနေဝတွန်ယဟုလပိတိပမောဇေနဝိဟရိယတိအဟောရတန္တုသေခိကုသလေတုဓမေတုယဟုလจิตယဟုလတွန်သေจิตတိဒီနေဝပိတိပမောဇေနထိုနှစ်သက်ဝမြောက်ခြင်းပိမိတိတိပိတိပမောဇတရားဖြင့်ပင်လျင်ဒီနေဝပိတိပမောဇေနထိုနှစ်သက်ဝမြောက်ခြင်းပိတိပမောဇတရားဖြင့်ပင်လျင်ကုသလေတုဓမေတုကုသိုလ်တရားတို့၌ဟောရတန္တုသိခိနိညင်တို့ကာလပတ်လုံးအစဉ်တည်းစัจကြံကြုတ်ကိုပေါ်များအထောလို့ရှိသည်ဖြစ်ပဲဝိဟရိယတိနေထိုင်ပါလောအဲ့ဒီလိုသာသိခဲ့ရင်ပေါ့ကုသိုလ်စင်စစ်ဧကံဖြစ်ပြီဆိုတာသိခဲ့မယ်ဆိုရင်ဒီကုသိုလ်တရားတွေအပေါ်၌အကြောင်းဒီကုသိုလ်တရားတွေကိုအကြောင်းပြုပြီးဖြစ်ပေါ်လာတဲ့နှစ်သက်ဝမ်းမြောက်ခြင်းပီတိပမောဇ္ဇတရားဖြင့်ကုသိုလ်တရားတို့နဲ့နိညင်တို့ကာလပတ်လုံးအစဉ်တည်းစัจကြံကြုတ်ကိုပေါ်များအထောပြီးသာသင်္ချေတာနေပြီးတော့ဆိုပြီးတော့မြတ်စွာဘုရားတိုင်တွန်းထားတယ်ဒါဖြင့်မိမိပြောလိုက်တဲ့စကားတစ်ခုကကုသိုလ်တရားဖြစ်ခဲ့မယ်ဆိုရင်ဒီစကားတွေကိုအမြဲပြောပြီးနေရမယ်လို့ဆိုလို့သလားဒီလိုတော့မဆိုလို့ဘူးနော်ပြောတဲ့အတိုင်းအတာပမာဏလောက်တော့ပြောပြီးတော့နေဖို့ပါနော်ပြုတဲ့ကုသိုလ်တရားတွေကိုတော့နေရောညင့်ပါဒလဇတ်ကြင်ကြံကြုတ်ကိုဘာများအထောက်ဖို့တော့မလိုဘူးလားလိုတယ်နော်ကဲနောက်တစ်ခုကာယကံပြီးတော့ဝစီကံအလှည့်မြတ်စွာဘုရားဆက်ပြီးဟောပြန်တယ်အရေးကြီးတဲ့ကဒီကာယကံပြီးတော့ဝစီကံပြီးတော့မနောကံဆက်ပြီးဟောပြန်တယ်အရေးအကြီးဆုံးကတော့ဒီမနောကံဖြစ်ပါတယ်နော်ဒီမနောကံလုံခြုံခဲ့မယ်ဆိုလို့ရှိရင်အတ္တသမ္မာပဏိတိစက်ကပြည့်စုံသွားပြီမိမိစိတ်ကိုမိမိကောင်းကောင်းထားပြီဆိုလို့ရှိရင်စိတ်ကောင်းရှိနေတဲ့ပုဂ္ဂိုလ်မှာဝစီကံလည်းကောင်းမယ်ကာယကံတွေလည်းကောင်းလာလိမ့်မယ်ဒါကြောင့်ဒီမနောကံကိုမြတ်စွာဘုရားဆက်ပြီးဟောတယ်အဲ့တော့ဒီမနောကံမှလည်းစေတရဟုလားသိစေတတိဉာဏ်စီစိတ်ကုမှုတစ်ခုကိုပြုကျင်နေပြီဆိုတော့အဲဒီလိုဉာဏ်စီစိတ်ကုမှုတစ်ခုကိုပြုကျင်နေတဲ့အချိန်ခါမှာသိစေတဆင်ញင်သမ်းမှာငါသည်ဤဉာဏ်စီစိတ်ကုမှုတစ်ခုပြုလို့လိုပြီးငါဉာဏ်စီစိတ်ကုတဲ့ဒီမနောကံဒီမိမိဆင်းရဲဖို့ရအတွက်များဖြစ်နေလေသလားသူတော်ဘာဆင်းရဲဖို့ရအတွက်များဖြစ်နေလေသလားမိမိသူတော်ဘာနှုတ်သားလို့ဆင်းရဲဖို့ရအတွက်ကောဖြစ်လေသလားအကုသိုလ်တရားများဖြစ်နေလေသလားဆင်းရဲဒုက္ခဆိုတဲ့အကျိုးတရားကိုတိုးပွားသိတတ်လေသလားဆင်းရဲဒုက္ခဆိုတဲ့အကျိုးတရားကိုပိဋကနေသလားဆိုပြီးတော့ဒီလိုဆင်ញင်မှာဆိုပြီးမြတ်စွာဘုရားတိုက်တွန်းထားတယ်ကဲတရားကတော့မဆုံးဘူးကိုယ်ကဆုံးသွားပြီကဲနိဗ္ဗာန်ကြမှာဆက်နာကြစို့